ဒီအတိတ်ပဲအဲ့တော့ကောင်းတာဒုတိယအတိတ်ပဲကပို့ပြီးတော့ရှင်းလဲရှင်းနေအားလုံးကိုကောက်ပါဖြစ်တယ်သို့တော့ဦးဇင်းတို့နာမည်ကြည့်တာကအာရမဏနော်အာရမဏမွေလျော်ရထားလိုက်တော့နံပါတ်1ဒူပါယုံ
ဉာဏ်စရာအာယုံမျိုးမျိုးအစင်မျိုးမျိုးအဲ့တော့ဒုပယုံဆိုတာကယုတ်တရားပဲเนาะဒါဦးဇင်းတို့သင်နေတာကယုတ်တရားပေါ့ကိုယ်ကဦးဇင်းတို့ကစိတ်နဲ့စိတ်တည်းကိုပဲသင်နေတာသို့တော်လည်းပဲစိတ်နဲ့စိတ်တည်းဆိုတာကယုတ်တည်းနဲ့ချိတ်ဆက်နေတာเนาะချိတ်ဆက်နေတဲ့အတွက်လိုအပ်တဲ့အပိုင်းကိုဦးဇင်းတို့ယူပြီးတော့သင်ရတယ်အဲ့တော့ယုတ်တည်းကတော့ရူပကဏ္ဍဆိုပြီးတော့ယုတ်ပိုင်းတည်တဲ
င်မျိုးမျိုးတတယုံဆိုတာကအတန်မျိုးမျိုးတတယုံနော်ခန္ဓာယုံဆိုတာကအနတ်အရသာအနတ်အတ္တမျိုးမျိုးခန္ဓာယုံရာသာယုံဆိုတာကအရသာမျိုးမျိုးရာသာယုံစားစရာလေးနော်နောက်ခုတ္တပါယုံဆိုတာကအတွေ့အထိအမျိုးမျိုးအဲ့တော့အတွေ့အထိခန္ဓာကိုယ်နဲ့ပြည့်ထည်စရာလေးပေါ့နော်အဲ့တော့တွေ့ကြည့်စရာဆိုတာကအခြားမဟုတ်ပါဘူးတဲ့ပထဝီတေဇောဝါယောဆိုတဲ့ဓာတ်ကြီး၃ပါးပေါင်းထားတယ်နော်အဲ့ဒါကိုပထမယုတ်လို့ခေါ်တယ်အဲ့တော့ဦးတို့ပြီးခဲ့တဲ့ဘက်ကရှင်းခဲ့ပါပြီအဲ့တော့အာဘောဆိုတဲ့ရေဓာတ်ကတွေ့ကြည့်လို့မရအောင်ပုံမှန်ဦးတို့ရေထိတယ်ဆိုတာကပထဝီဓာတ်ကိုပြောတာနော်ရေအေးတယ်ဆိုရင်ဒါတေဇောဓာတ်ဦးရယ်ဆိုလို့ရှိရင်လည်းတေဇောဓာတ်တကယ်တမ်းကျတော့ဒီလိုအာဘောဆိုတာကပြန့်နှံ့ခြင်းဆိုတဲ့အဓိပ္ပာယ်နောက်တစ်ခုကယူစီးခြင်းဆိုတဲ့အဓိပ္ပာယ်ပြန့်နှံ့ခြင်းယူစီးခြင်းဆိုတာတကယ်ကြည့်လို့မရအောင်เนาะအဲ့တော့ဦးဇင်းတို့ရေကိုတွေ့ကြည့်တယ်ဆိုတာကပထဝီကြောင့်ရေအေးတယ်ပူတယ်เนาะဒေဇောကြောင့်ရေကကန်ထွက်တယ်เนาะအဲ့ဒါကဘဝရောစသဖြင့်ပေါ့เนาะဒါဦးဇင်းတို့ပထဝီတေဇောဝါယောဆိုရက်တကြီး၃ပါးအဲ့ဒီ၃ပါးစုပေါင်းဖွဲ့စည်းထားတဲ့ပုထပယောเนาะအဲ့တော့နောက်ဆုံးကဓမ္မယောဒီကဘက်ကခုလိုရှင်းခဲ့ပါလေဓမ္မတတိမှာတရားဟောတာမဟုတ်တဘာဝဓမ္မတဘာဝဓမ္မတဘာဝတရားเนาะအဲ့တော့ကြံတဲ့သိဖွယ်အမျိုးမျိုးအထက်က၅ခုကလွဲလို့ကြံတဲ့သိဖွယ်အမျိုးမျိုးကိုဓမ္မောင်လို့ခေါ်ပါတယ်အဲ့တော့တိပ္ပယမျိုးမျိုး6မျိုးရှိတယ်နော်ဒါအောင်သိလို့သိချာမှတ်ဓမ္မယုံ6မျိုးအဲ့တော့ဆောင်းဘက်မှာလည်းခဏခဏမေးတယ်နော်ဒါမှတ်ရမယ်အဲ့တော့6မျိုးဘာလဲဆိုတော့ပတာဒယုံ5ပါးပတာကဆိုအကြည့်အကြည့်အကြည့်တဲ့အဲ့တော့စက္ခုပတာကမျက်လုံးအကြည့်တဲ့ဒါအောင်သိလို့မြင်နေတဲ့မျက်လုံးကြီးကဒါစက္ခုပတာဟောဒါအောင်သိလို့ကာယလို့ခေါ်တယ်နော်ဒီပယုံလို့ခေါ်တယ်တကယ်ဒီတတရယုတ်ဆိုတာမျက်လုံးနဲ့ကြည့်လို့မရ။နောက်တတပတာရတတပတာရဆိုတာအတန်အကြည့်ရောเนาะ။အဲတော့အတန်ဖြစ်ပေါ်ဖို့အတွက်ဒီမှာတတတတဆိုအတန်ဒီနားထောင်ဖို့အတွက်ဝင်ဖက်ရာဒီအကြည့်တန်လေးတစ်ခုရှိတယ်။အဲ့ဒါလည်းမျက်လုံးနဲ့မျက်လုံးနဲ့ကြည့်လို့မရအောင်နားနဲ့နားထောင်လို့ရအောင်เนาะ။အဲ့တော့သူတို့ဦးဇင်းတို့ရုပ်ပိုင်းကြလို့ရှင်သူကဒုက္ခမရောတကူမဆိုတာလူမြတ်လူမြတ်တဲ့အတွက်မြင်လို့မရအောင်เนาะမြင်လို့မရအောင်အဲ့တော့စက္ခုသောတာဂါနစေဝါကာယဆိုတဲ့ပထာတယုံเนาะပထာတယုံငါပါနောက်တကူမယုံ16ပါ sorry ပထာတယုံကတည်တဲ့တကူမယုံက16ပါတကူမကပို့ပြီးလူမြတ်သွားတယ်အဲ့တော့ဦးဇင်းတို့အာကာသတ္တပေါ့เนาะအကတာလို့အကတာဆိုတာကပြောရရင် space တဲ့ဒီရုပ်တစ်ခုကြားတဲ့ကဘယ်လိုပြောမလဲ space ကိုမျောလို့ပြန်အကတာကွာဝေးဟင်းလင်းပြင်းဟင်းလင်းပြင်းအဲ့တော့ဦးဇင်းတို့ရုပ်တွေမှန်သမျှရဲ့ကြားထဲမှာအကတာတက်စီတယ်ဒါဦးဇင်းတို့ခန္ဓာကိုယ်ကြီးရတကယ်တမ်းကျတော့ရုပ်ပေါင်းများစွာနဲ့မီလီယံဘီလီယံပေါင်းများစွာစုပေါင်းဖွဲ့စည်းထားတာပေါ့နော်အဲ့ဒီရုပ်မှုံမားတွေခြားထဲမှာတောင်းမှာအကတ္တတက်ရှိတယ်။ဒါမဲ့ဦးဇင်းတို့ကတာမန်ဆိုလို့မြင်ရအောင်။အဲ့တော့သူတို့ကနုညံ့နော်။အဲ့လိုနုညံ့တဲ့ရုပ်16ပါးရှိပါတယ်။နောက်စိတ်89ပါးစိတ်ကလည်းမျက်လုံးနဲ့ကြည့်လို့မရအောင်။အဲ့တော့နားနဲ့နားထောင်လို့မရအောင်။ဒါစိတ်နဲ့ပဲပြန်ပြီးတော့အာရုံပြုလို့ရတယ်။နောက်စေတသိက်52ပါးအထူးလိုပဲ။နိဗ္ဗာန်နိဗ္ဗာန်ဆို
Tegranga, Sitiave, Tudo, Yelone Chilumia, Nane, Kanabuni Lumia, Sengere, Manduare, now Todube, Dinye. Any chapa, no? Macapa, Yoga Naku, Padara Yogi, Tukuma Yogi. Now say ye, say the day ye, Napa ye, Dinye. Tama. And Yoga Nabu Pelate. Say say the day, say say the day, Yog Napa, Dinye. ดาเวเนาะเออ6မျိုးပေါ့ယုတ်ကိုမျိုးပြလိုက်အဲ့တော့ဓမ္မယုံရယဓမ္မမြတ်ယမနဲ့မြတ်တရားများကိုရည်တွက်ခဲ့ပါဆိုရင်ဒီ6မျိုးကိုတွေ့ရနော်ဒီ6မျိုးတွေ့ရမယ်ဦးဇင်းတော့သွားမယ်အာယုံချင်းစိတ်ကိုဝိပန်ခြင်းအဲ့တော့အာယုံ6မျိုးရှိတယ်အဲ့ဒီ6မျိုးနဲ့စိတ်ကိုဝိပန်မယ် ดาวเนี่ยว่าสิทธิ์เยสิทธิ์เตยเป็นเกณฑ์เลยสรุปว่าสิทธิ์อยู่ไม่มีเพราะฉะนั้นสิทธิ์จําไม่ได้เนาะเพราะฉะนั้นสิทธิ์จําไม่ได้เอ้อทีมาอายุเนี่ยสิทธิ์โกวิบัติเนี่ยอุทิศโนกูมาปีกระเดอปายนี่ลงก็ไกษะภิญสิทธิ์โกวิบัติจริงนะวาระภิญสิทธิ์โกวิบัติจริงเนาะทีมาส่วนอายุภิญสิทธิ์โกวิบัติจริงนัมเบอร์ 1 จิ๋ออ๋อ สักขุดวาริกาเสก46ปามีหลอกเตือนขึ้นมาเนี่ยปีกระเดตะกาวนี่โตเต็มเลยเนาะเออบ่มาขัดปองนี่โนสักขุวัญญะวุฒิยายดายะเนาะเออสักขุดวารามาผิดเสก46ปาบาริเลยสรุปวุฒิชะดีไล่ปออติฏฐะกวนกวนกาสะละกาปวนกุปิเสราไล่สรุปไล่เนาะ เอลียาไลซ์ไลฟ์ออนซอกอะรามะนุโนเทมาโจดาเมตระเบตวาเรอติฏฐะบุญเวกาสะละนาเวกุปิเสราปิสสะราราโลสันสักขุเวยิตัมปะเตสายตันนิระนาโกฏฐอสอทายุอเวกุติลุมะละไอ้ลุซอรอปิสสะราวุสันนิสะบ่เนาะโกบุญเนี่ยถ่าไล่ก่อ เออปิสสะราวุสันตะบาเนาะสักขุวิญญ์ဆိုတော့สักขุวิญญ์เนี่ยเป็นตะบาရှိတော့นะပါตรงมาชิตาပြီနောက်ตัตติไสเป็นตะบาလဲเป็นตะบาရှိတယ်နှစ်ပါးရှိတယ်ဆိုတော့5ပါးရှိတာပြီတန်တိရณะတန်တိရณะเป็นตะบาလဲ3ပါးနောက်ပါးလဲ3ပါးနဲ့ပေါင်းတော့10ပါးတန်တိရณะပြီးတော့ဘုထောဘုထောဆိုတော့ပါလဲ မနောဓာရဝဇ္ဇံအဲ့တော့အားလုံး၈ပါးနဲ့တပါးနဲ့ပေါင်းတော့၉ပါးအဲ့တော့ကာမဇောတဏ္ဍပါလဲ၂၉ပါးကိုးပါးနဲ့၂၉ပါးနဲ့ပေါင်းတော့၃၈ပါး၃၈ကိုဦးဇင်းတို့တရားယုံကြတော့တန်ခိရဏ၃ပါးထပ်မှာပါခဲ့ပြီဆိုတော့မာဝိပက်တရားယုံ၈ပါးအဲ့တော့၃၈ ရှင်းနေရှင်းပါနဲ့ပေါင်းတော့46ဒါပဲเนาะအဲ့တော့စက္ကုဓာရီကစိတ်သွားတော့ပေါ့အဲ့တော့စက္ကုဓာရမှာဖြစ်နိုင်တဲ့စိတ်46ပါအဲ့တော့မျက်လုံးနဲ့မြင်နေဆိုတော့မျက်လုံးနဲ့တမ်းမြင်နော်တမ်းမြင်အဲ့ဦးဇင်းတို့မနက်ကမှာဟိုပြန်ပြီးတော့တွေးတယ်မြင်ရအောင်ပြန်တွေးတယ်ဆိုတာစိတ်နဲ့မြင်ရနော်ဒီမျက်လုံးနဲ့မြင်တာပေါ့အဲ့တော့ဒီမျက်လုံးကရှင်းတဲ့မှာရှင်းတဲ့ဒီပါယု ပစ္စုပန်လက်ရှိအချိန်မှာပဲတွေ့ရနော်ပြီးခဲ့တဲ့တမင်လောက်ကဟိုပြန်စဉ်းစားတယ်ဒါကအခုပစ္စုပန်မဟုတ်တော့အတိတ်ဖြစ်သွားနော်အတိတ်ဖြစ်သွားအဲ့ဒါကြောင့်မို့ဒီစကုဓဝရမှာဖြစ်တဲ့စိတ်46ပါးကပစ္စုပန်ဒီပါယုံပဲအာရုံပြုမယ်တဏိတုဆိုတာပဲသောတာဓဝရမှာဖြစ်တဲ့စိတ်46ပါးအဲ့46ပါးကစကုဝိညာဉ်တွေးနေရမှာ တော်တော်ဝိညာဉ်လေးစာကုလာတယ်ဒါဆိုရင်46ပါးเนาะအဲ့တော့အဲ့46ပါးကပစ္စုပန်တတ္တယုံပဲအောင်ပြုတယ်ပြီးခဲ့တဲ့နိုင်ဝဲလောက်ကအတန်ကိုပြန်ကြားတယ်ပြီးခဲ့တဲ့တမင်းလောက်ကအတန်ကိုပြန်ကြားတယ်အဲ့တော့သူစိတ်ကလုံးလုံးတယ်เนาะအဲ့ဒါကပစ္စုပန်မဟုတ်တော့အတိတ်ဖြစ်သွားပြီเนาะအဲ့တော့လက်ပြန်ပြောမဲ့ဟာကိုစိတ်ထဲနေအောင်ကြည့်တယ်ဒါဆိုရင်အနာဂတ်เนาะအနာဂတ်အဲ့တော့သောတာဓ
용과 아홉 주매
22 sabe gana dwara ma phit de sait 46 pa ga pisokkan gana yong go be ayu yu be sain ma dwara ma phit de sait 46 pa ga le pisokkan rata yong go be ayu yu be mne ga sa le ma go pyan smyok pyan da ga atei no a lo pisokkan mo ho let si sa ni de chein ma pisokkan ma phit de ya no ta le ma be Now, Nakuga, Kaya, Dwarika, say, visit Chopa. Pero Kaya, Dwarama, it is a visit Chopa. Araleway, is open, put a body away, I will give me. Kali Makhaya, no? So, it's open. Now, Manodwarika, say, Chalsekunabar. Pero Manodwarama, it is say, Chalsekunabar, she did, Zinukian, Jidrea, no? Jidrea, Kama, at all. วิธีเส้นเดียวแล้วมันนอกจากวิธีก็คือโน้กวิ่งกัดสเลน่าวิ่งกูบิสเนี่ยเราไม่รู้ป่าวเนาะแล้ววิ่งกัดสเลน่าวิ่งกูบิสเนี่ยมันนอกจากเราดูแสงแต่ก็ทำไมอีกอย่างที่ขันดามันสอบพี่ดอกจะทายอยู่พี่ดอกตัวเองไอ้เราคือโน้เซ็ตเช่นมาชิดสูรอไม่กูดีอยู่ดอกกูได้อยู่กูยากเนาะไอ้တော့มโนราวะเซนตะบาซ้อเป็นตะบาเลย55บาทไม่อยากไอ้တော့อุเซนโนสันเตียะนี่อัธรุเตไอ้တော့มัตเตียะโพเตียะนี่ยะถ้าว่าอุเซนโนอ่ะย่อไว้ว่าเส้นเนี่ยลุบๆนะเนาะเส้นเนี่ยลุบๆถ้าจังโมอุเซนโนซ้ออาลุเนี่ยเลย55บาทซ้อตะบาเนี่ย56บาทแล้วตะดายงสรอกตะติยะเราต้องมาป่ะเนาะအဲ့ဒါစပါလုံးတက်တယ်။အဲ့တော့စောစော56ပါးနဲ့7ပါးနဲ့ပေါင်းတော့68ပါးဒါပဲเนาะ။အဲ့တော့မနောဒွါရမှာဖြစ်တဲ့စိတ်68ပါး။အဲ့တော့စိတ်မှာဖြစ်တာဆိုတော့ပစ္စုပန်လက်ရှိအချိန်နဲ့စိတ်နဲ့စဉ်းစားလို့ရတယ်။ပြီးခဲ့တဲ့အချိန်နဲ့စိတ်နဲ့စဉ်းစားလို့ရတယ်။အတိတ်ကအနာဂတ်အချိန်နဲ့စဉ်းစားလို့ရတယ်။အဲ့တော့ပစ္စုပန်အတိတ်အနာဂတ်ဒါအပြင်ကာလဝိမုတ်ကာလဝိမုတ်ဖြစ်တဲ့အာယုံ6ပါးကိုလေထိုက်တဲ့လိုအာယုံပြုမယ်ကာလဝိမုတ်ဆိုတာအထူးဖြင့်တော့ပြဉ္ညာနဲ့နိဗ္ဗာန်ပေါ့နော်ပြဉ္ညာနဲ့နိဗ္ဗာန်ပေါ့အာယုံ6ပါးပြဉ္ညာနဲ့နိဗ္ဗာန်ဒီစပ္ပန်အတိတ်နာကကာလဝိမုတ်ဖြစ်တော့အာယုံ6ပါးကိုထိုက်တဲ့လိုတပြိုင်တည်းမှာအာယုံများယူလို့မရဘူးအခုပဲယူလို့ရတယ်နော်ထိုက်တယ်လို့အာရုံပြုမယ်အဲ့တော့ဒီမှာနည်းလေးအမှတ်အခက်ဆုံးကနံပါတ်ခေါ်ပေါ့ဒီနံပါတ်ခေါ်နော်ပရိသန္တိတောင်းလေးတော့ဒွါရနဲ့ရှင်ပြီးတော့အာရုံကိုလိလာနော်ဒွါရနဲ့ရှင်ပြီးတော့အာရုံလိလာအဲ့တော့ဒွါရ6ပါးရှိတယ်အဲ့တော့စကုသောတာကာနာဇေဝကာယဒါလည်းလိလာတယ်နောက်တစ်ခုကမနောဒွါရနော်အဲ့တော့ဒွါရ6ပါးနေလွတ်တဲ့စိတ်တွေရှိသေးတယ်တရားဥစေတယ်နော်အဲ့စိတ်တွေဖြစ်နေစေအချိန်ဆိုရင်ဘယ်ဒွါရမှာမှမဖြစ်ဘူးသူကဒွါရနေလွတ်နေတယ်တရားဥစေ19ပါးအဲ့19ပါးပါလိမ့်လဲဆိုတော့ပရိသန္တိကွင်သုတိကိစ္စတတ်တော့ဒွါရဥစေ19ပါးအဲ့19ပါးမှမရှိသေးလားပိုင်လေဥပိ္ပခာတဟောခန္ဒီကစေ၅ပါးမာဝိပစေ၈ပါးမရကဝိပစေ၉ပါးနော်အဲ့၁၉ပါးကဒွါရဝိမုတ်အဲ့ဒွါရဝိမုတ်ကနော်ဘာဝအာယုပြုတယ်လဲတောင်းတဲ့တော့ဘုံနေကြနေတဲ့အချိန်ဆိုလို့ရှင်ဒီ၁၉ပါးရဲ့တဘာဝဖြစ်နေအဲ့ဒီ၁၉ပါးကဘယ်လိုအာယုပြုလဲဆိုတော့ချာမေဘဝ၌သတ္တဝါရိကမနသနောမနတနာဇောတိယောသောအချာမေဘဝဆိုတာတိတ်ဘဝနော်ပြီးခဲ့တဲ့ဘဝသတ္တဝါရိကဆိုတာကသဆို6ဒွါရိကဆိုတာဘာသာ6ပါးမှာဖြစ်တဲ့မနတနာဇောမနတနာဇောဆိုတဲ့ကိုပါဠိလိုပြောတာတေဂာတိမှာဖြစ်တဲ့ဇောနော်တေဂာတိမှာဖြစ်တဲ့ဇောအဲ့တော့ဦးဇင်းတို့တေဂာတိဆိုလို့ရှိရင်ဝုတိစိတ်ဖြစ်တယ်အဲ့တော့မြင်တဲ့ဝိသိတ်လည်းဖြစ်ဖြစ်တယ်သောတာနောက်ကြားတဲ့ဝိသိတ်လည်းဖြစ်ဖြစ်တယ်စိတ်နဲ့ကြံတဲ့ဝိသိတ်လည်းဖြစ်ဖြစ်တယ်
no? Tapi kalau cakap dalam macam mana ni? Ari cai ma, wujud cai ni. Ari wujud cai ni tu cai ma, ada so, no? Kalau begini lo, mana tanah so lo kau? Ari mana tanah so di UFO? Disebabkan attack jenis itu. Kalau tengah ni jadi sih, begini lo, ada yang kubu jualan, no? Kalau umat ini sehingga กว่าตู้มีบิรอลันจาที่บิรอลก็ตีเลยเนาะลันจาที่บิตีเลยถ้าสมมุติเห็นตัวสักตู้ปริกาวิจิเซจิสักตู้วิญญาณวิจิเซจิเลยไอ้เราว่ามีนาสุรอมีนาสุรอยู่ที่ยาเนาะไอ้เราอยู่ที่ยาก็เสกกับปูบิรอลตัดเชียสักคนจะปูบิรอลตัดเชียเนาะแล้วก็มีบิรอลตีเลยไอ้จุบายมีเจนี่เลยเนาะเจนี่ เออตีพี่รอนับว่ามันไม่ได้ดีนับว่าคุณได้เนาะคุณได้ไอ้รอนับว่ากูเองแม่รู้ติดพ่อแม่ยิงเงี้ยจุบายมีอะนับว่าที่ไหนอ้าวพิสุกันตัวเนาะพิสุกันเช่นนี้รู้พิสุกันเนาะเอเกย์กัวทับรอแต่ทายอยู่อัตจาร์เลยเนาะอัตจาร์กับพิสุกันตัวแต่เราการเราต้องปฏิบัติเนาะ เนาะเส้นเนี่ยจะรอเส้นเนี่ยกูอ่ะติดมาลงกระเด็ดคู่อายุยืนไปรอกว่าตีแม่สิลูกเสียใจปอเพราะมันใจเฉยตามเนี่ยเนาะที่เนี่ยกูเอาอยู่ที่เนี่ยปอไอ้รอกการเนี่ยที่ไหนเนี่ยกูรู้กระเด็ดการเนี่ยที่ไหนเนี่ยการมาเนี่ยกูรู้กระเด็ดกูรู้เลยเฉยมาเนาะใจยาวทุบปอแต่อุ้ยมีกระเด็ดปากกาตีกระเด็ดจะทำอะไรเอากระเด็ดเลี้ยงกูยืนไปรอ เตียงกรรมนุเมย์เนาะตุ้มยังมูตัดเช่นนี้เลยปกุนี่เราต้องมาเรียนเสียตาวะเนาะเดี๋ยวนี้มาตั้งแต่กูเห็นบีโอเตียงทัศน์กรรมนุเมย์เนาะก็ที่นี่ไม่สุรากะกูยอมไม่ได้หรอกว่าสิ่งกูรักไม่สุรุ่ยสิ่งกูเล่นไม่ได้เนี่ยกูก็ยังไม่ได้หรอกแล้วก็เนี่ยบีโอตัวเลยทัศน์กรรมนุเมย์เนี่ยเป็นแต่เด็ก เงี้ยมีอยู่เงี้ยคุยอยู่วะเนาะไอ้ลูกเจ้าเนี่ยคู่กูมีเนี่ยสูรุ่ยเกิดยังไงไอ้ลูกนั่นไม่ลูกแต่มาแต่มาอัดเดอไอ้ลูกชอบปะเอาชอบปะลงเจนไหนเนาะยินเสียเล็กเจนไหนเนี่ยจ้าเสียเล็กเจนไหนเนี่ยเอาเส้นเนี่ยดูยี่อะไรเจนไหนเอาชอบปะลงเจนไหนแต่เมื่อใดเนาะแต่ที่เป็นเนี่ยเอลูกมาพี่เนาะเนี่ยเจ้ามันพอใจเนาะเจ้ามันพอใจ เออทารามิโมเซจะโกวายเออายุโกชีเกบะทายเยบะเนาะทายเยบะทะเลเดินไปป้องสมัยเจ้าชาเมตัวไหนซาดาดิกาเมรดาเมรดาโซติยูเอโตที่สำคัญเอเตอินยาติโตแกนกามันเอเตอินยาเมตุตโมกาโตอายุชอบปะโตไทเกโต ทารามิโมเซอุเดโนเนเนชายใจเอ็นจอยในเรื่องส่วนปุ่นเซกิจิตเต้ไอปุ่นเซกิเช่นนี้เซ่เชื่อส่วนยิ่งไอปุ่นเซกิเป็นวารามามาสัตว์เดิมเดียวเดี๋ยวนี้มาพิจารณาตั้งแต่ส่วนชูทาร์ได้อายุไปอยู่ไปแล้วตัวตุลลลลเท่าเดิมเนาะเท่าเดิมเอาไปเป็นคนชิล่ะ กาลาวิโมอักนวัชชากาลาวิโมอิสุปันเตกนาเกกาลาวิโมเจตโตอายุชอบปะเออกาลาวิโมสัตย์เนี่ยในแบบนั้นเราต้องอิสุปันไม่ยากเนาะย้อนในแบบนั้นอิสุปันเตกนาเกตัวลูกมุกลูกเนี่ยในแบบนั้นก็ได้หรออินเนี่ยในไอ้ลูกเองดาวที่ลูก อายุชาวบ้านสุราตัวที่สองเป็นจุบายุนแต่เราการเราต้องพัฒนาอายุเราไม่รู้ก็เนาะแต่ในบางที่เนี่ยถูกเอาไอ้ดอกอายุชาวบ้านสุราจุบายุนบอกมีเสียอายุเลยเอาอยู่ไหนเนี่ยแต่ถ้าอายุจ้าเสียอายุเลยเอาอยู่ไหนเนี่ยขณะอายุ
Nanzia, now Ratayo, Yada Kandia, Putabayo, Pichizia, now Tamayo, Janet Tipan Yundu. Hello, Pomano, Kala Vimo Suraga, Nathan and Pinya Gutura, no? Take an angel, Nathan and your Pinya, you saw my little Lumia, take Naga, Jolumia, no? Jolumia. Hello, Droga, Tamayo. ကာလဝိမုတ်ဆိုရင်ဓမ္မယုံပေါ့เนาะအဲ့တော့အယုံ၆ပါးလို့ပြောတဲ့အခါမှာကာလဝိမုတ်ရဆိုရင်ဓမ္မယုံလို့ပြောကြတယ်เนาะဓမ္မလို့ပြောကြတယ်ဟုတ်ပြီအဲ့တော့ကာလဝိမုတ်ဆိုတာနိဗ္ဗာန်ရဲ့ပြည့်ညက်ပါတဲ့နိဗ္ဗာန်ဆိုတာကအရှိတရားအဲ့တော့ဦးဇင်းတို့ကပရမတ်လို့ပြောတာเนาะပရမတ်လို့ပြောတာ ကျင့်ရစွာကအရှိတရားဟောပရမတ်ထဲမှာပါနော်စိတ်ကနေပြီးတော့ခရီးလိုလိုက်တာခံနေလိုက်ရင်းကျက်နိဗ္ဗာန်ကျတော့ဘာမှမခံနေအောင်ပေါ့တွတ်သူရှိနေတာအရှိတရားပဲနော်မပြတ်မစဲအမြဲတည်နေတယ်အဲ့တော့အမြဲတည်နေတဲ့အတွက်ဖြစ်လာတာလားပြတ်သွားအောင်မှာလားအဲ့တော့အတိတ်တွေအနာဂတ်တွေရှိ အတိတ်အနာဂတ်ရှိဘူးဆိုတော့ပစ္စုပန်လို့ပြောကွာဝေးသွားတယ်ပေါ့နော်အဲ့လိုပဲเนาะကိညာကဥပ္ပတ္တိပင်အဖြစ်အထင်ရှားမရှိဘူးအတိတ်အနာဂတ်ပစ္စုပန်နေဖြစ်မဆိုတာအဲ့တော့အတိတ်ဒီအနာဂတ်ဒီပစ္စုပန်နေဆိုတော့မင်းတို့ကဥပ္ပတ္တိပင်ဆိုတဲ့သဘောတရားရှိမှအောင်လို့ပြောလို့ရပါတော့နော်ဥပ္ပတ်ဆိုတာဖြစ်ပေါ်လာတယ်ထီစွာခဏတည်နေတယ် သင်္ဆောပြတ်သွားတယ်အဲ့တော့ထီစေကနာဆိုလို့ရှိရင်ဒါပစ္စုပန်ပေါ့ဟုတ်ပါလားအခုကထီစေကနာရောက်နေရင်ဥပ္ပကအတိတ်နောက်ဘေကအနာကအဲ့တော့ပြင်းညက်တဲ့နိဗ္ဗာန်မှာအဲ့ဒီပေါ်ရင်ရှိတယ်အဲ့တော့အတိတ်လည်းမရှိဘူးအနာကလည်းမရှိဘူးအဲ့တော့ပစ္စုပန်ဆိုတော့အဲ့တော့အတိတ်နာကမရှိဘူးဆိုတော့ပစ္စုပန်လည်းရှိလားမရှိတော့နော်မရှိတော့အဲ့တော့နိဗ္ဗာန်နဲ့ပြင်းညက်က ဥပ္ပတ္တိပင်မရှိဘူးဆိုတော့သဘောရတူတယ်နောက်တစ်ခုကအတိတ်အနာဂတ်ပစ္စုပန်မရှိဘူးလို့ပြောလို့ရတယ်အဲ့တော့ကိုယ်ပြတ်ချက်ကဘာလဲဆိုတော့နိဗ္ဗာန်ကအရှိတရားပြင်းချက်ကအရှိတရားမဟုတ်တကယ်မရှိဘူးเนาะအဲ့တော့ပြင်းချက်ကပရမတ်မဟုတ်ဘူးအဲ့တော့ဥပ္ပတ္တိပင်ဆိုတဲ့အထင်ရှားမရှိဘူးအတိတ်အနာဂတ်ပစ္စုပန်လို့ပြောလို့မရအောင်ဒါကြောင့် နိဗ္ဗာန်ရဲ့ပြည့်ညက်တွေကိုကာလဝိမုတ်လို့ခေါ်ပါတယ်เนาะကာလဝိမုတ်လို့ခေါ်ပါတယ်။ဒါမယ့်ဧကံအနေကံအာမြူသောစင်ညာအဲ့တော့စာတရားနာအခက်ဆုံးအကြည့်ပါရင်เนาะဒါဥစဉ်နေတဲ့ဆိုရင်ဒီဘက်လူတော့မသိဘူးကွာဥစဉ်နေတဲ့ဆိုလို့ရှိရင်အဓိပ္ပာယ်လည်းပြောတာအခက်ဆုံးအာမနာဂျန်ပိုင်းလည်းမခက်เนาะအဲ့တော့အတတ်နိုင်ဆုံးဦးလေးစာဖတ်တယ် နောက်မေးတဲ့ဘက်ကိုလည်းမေးတယ်ပေါ့အဲ့တော့မေးတဲ့လူတွေရောဝါဝါများတယ်သူလည်းရောဝါဝါပဲစောင့်တယ်လည်းရောဝါဝါများတယ်เนาะအဲ့တော့ဒီလိုလေးတက်နိုင်ဆုံးဒါဒီလိုရှင်းတယ်ဧကံအနေကံအာယုသောစင်ညာဧကံဆိုတာကဧကယနေ့လူထားเนาะဧကဆိုတာတစ်အဲ့တော့အာယုံကလေးမျိုးရှိတယ်ဒါကိုရင်မှတ်เนาะ อายุ4မျိုးရှိမယ်ဘာလဲဆိုတော့ကာမအာယုမဟာကုတ်အာယုလောကုတ္တရာအာယုပြည့်ညက်အာယုအဲ့တော့အခြေခံအပြင်အာယု4မျိုးရှိတယ်ဒါမှတ်ထားပါเนาะဘာလဲကာမအာယုမဟာကုတ်အာယုလောကုတ္တရာအာယုပြည့်ညက်အာယုအာယု၄ပါးရှိမယ်အဲ့တော့ဒီအာယု၄ပါးကိုအာယုကျူးနိုင်တာကစိတ်နဲ့စေတသိက် စိတ်နဲ့စေတသိက်ဒီသာဒီအာယုံကိုအောင်ပြုနိုင်တယ်ဦးဇင်းတို့ပကိမိုင်းဆဆချင်းဦးဇင်းတို့နံကြောင်းတကယ်မလားအဲ့နံစရာဦးဇင်းတို့စိတ်စေတသိက်နိဗ္ဗာန်ဒါအောင်နံလို့ခေါ်တယ်နိဗ္ဗာန်ကအာယုံမပြုနိုင်ဘူးနိဗ္ဗာန်ကအာယုံပြုခံတယ်เนาะအဲ့တော့မတရားပုံတရားဆိုတဲ့စိတ်တွေစေတသိက်တွေအဲ့ဒီစိတ်တွေစေတသိက်တွေနဲ့နိဗ္ဗာန်ကိုအောင်ပြုလို့ရတယ်ခိုင်းလို့ရတယ်เนาะခိုင်းလို့ရတယ
ကျောင်းလို့မြင်။ပြင်းရကလည်းနားနဲ့ချလို့မြင်။စိတ်နဲ့လည်းခရီးတော့နော်။
ကာမတရားကိုပဲအာရုံပြုမယ်ကာနဝိညာဉ်တွေရတယ်ကာမတရားကိုအာရုံပြုမယ်စေမောဝိညာဉ်တွေရတယ်ကာမတရားကာယဝိညာဉ်တွေရတယ်ကာမတရားအဲ့တော့စံတရားတွေကိုခန္ဓာကိုယ်တို့ကြည့်လို့ရလားမရဘူးเนาะစိတ်နဲ့ပဲတွေ့ကြည့်ရအောင်နောက်မတရားဖို့တရားနိဗ္ဗာန်ကိုဆိုတာပေါ့เนาะအဲ့တော့စိတ်နဲ့ပဲတွေ့ကြည့်ရတယ်ဦးဇင်းတော့နိဗ္ဗာန်ကြောင့်ပြောတဲ့အခါမှာ မတရားဖို့တရားလေးပဲကိုဆိုးတာပေါ့เนาะအဲ့တော့စိတ်နဲ့ပဲတွေ့ကြည့်ရတယ်ဦးဇင်းတော့နိဗ္ဗာန်ကြောင့်ပြောတဲ့အခါမှာမက္ကပလမာရဏဘုဒ္ဓံနဲ့မတရားဖို့တရားတွေအာရုံအဲ့တော့မတရားစိတ်နဲ့တွေ့ကြည့်လို့ကြတော့ခန္ဓာကိုယ်ကတော့ချမ်းသာပေါ့เนาะတိုက်နေပေါ့ပြောချင်တာကတရားဝိညာဉ်တွေကလည်းကာမတရားကိုပဲအေကံအာရုံပြုအေကံဆိုတာတစ်ခုတည်းပေါ့ကာမတရားတစ်ခုတည်းပဲအာရုံပြုတယ်ဉာဏ်နဲ့
ဆုံးဆန်းတာဟုတ်ပြီနော်ပစ္စုပန်အခြေမှာဆုံးဆန်းတာ
ဒီတော့အလုံးစုံကိုအာယုံပြုတယ်အဲ့တော့လောကုတ္တရာကျင့်သောအလုံးစုံကိုအာယုံပြုတယ်အဲ့တော့လောကုတ္တရာကျင့်ဆိုတာလောကုတ္တရာဆိုတာမတ္တရားကိုတရားနိဗ္ဗာန်ဟုတ်ပြီနော်အဲ့ဒီလောကုတ္တရာထယ်လိုက်ကျန်တဲ့အာယုံဆိုတော့ကာမတရားကိုလည်းအာယုံပြုမယ်မဟာကုတ္တရာကိုလည်းအာယုံပြုမယ်ပြဉ္ညာတရားကိုလည်းအာယုံပြုမယ်သုံးခုပေါ့
အဲ့တော့ဒီမှာတခုတည်းမဟုတ်တဲ့အတွက်အနေကံအဲ့တော့နတ်ဧကတခုတည်းမဟုတ်ဘူးတခုတည်းမဟုတ်ဆိုတော့နှစ်ခုဖြစ်နိုင်တယ်သုံးခုဖြစ်နိုင်တယ်စေခုဖြစ်နိုင်တယ်အဲ့တော့အနေကံအာရုံပြုတယ်ပေါ့လောကုတ္တရာကျင့်တော်အလုံးစုံကိုအာရုံပြုပါတယ်ကြိုးစင်တာလောကုတ္တရာကျင့်တယ်ဆိုတော့လောကီတရားတွေကိုအာရုံပြုတယ်ပေါ့အဲ့ဒီမှာလည်းအတိပ္ပယ်နဲ့မှတ်နံပါတ်1ကိုစဉ်းစားကြည့်အောင် အာဟုတုစိတ်စနပါအာဟုတုစိတ်စနပါကလောကီတရားတစ်ခုပြီးတော့အာရုံပြုလိုက်အဲ့တော့လောဘနဲ့စံတရားမတရားတွေအာပြုလို့ရတယ်ရတယ်စံတရားစံတရားတွေဆိုရင်မတရားမဟုတ်စံတရားတွေအဲ့တော့လောကီတိအာပြုလို့ရတယ်เนาะအဲ့တော့ပြောချင်တာကတော့လောကုတ္တရာကနတ်နည်းတဲ့အတွက်အာဟုတုနဲ့ အာဟုတုတာအာဟုတုရတယ်ဒါလေးမှတ်ခဲ့နောက်မဟာကုတုညာနာဝိပုစ္စေလေးပါမဟာကရိယာညာနာဝိပုစ္စေလေးပါညာနာဝိပုစ္စေဆိုတော့ဉာဏ်ရှင်လားမရှင်ဘူးเนาะအဲ့တော့မဟာကုတုညာနာတံပြုတ်ဉာဏ်ရှင်မယ်ဆိုတော့ကြည့်ပါရအောင်ဒီမှာဆိုရင်မဟာကုတုညာနာဝိပုစ္စေဉာဏ်မရှင်ဘူးမဟာကရိယာညာနာဝိပုစ္စေ ပြန်ရနိုင်မှာဖြစ်တယ်ပေါ့မာဂရိယာအဲ့တော့မာဂရိယာညာဝိပုစ္စေလေးပါဉာဏ်ရှင်ဒီမှာထူးခြားချက်ကဉာဏ်မရှင်ဘဲနဲ့ကာမတရားကိုအောင်ပြုနိုင်တယ်ပြညတ်တရားကိုအောင်ပြုနိုင်တယ်ဒါပြောတဲ့ရှိတယ်စံတရားတွေကိုဉာဏ်မရှင်ဘဲနဲ့အောင်ပြုနိုင်တယ်ဒါပြောတဲ့ရှိတယ်ဘာလို့လို့ဆိုတော့ဦးဇင်းတို့သင်္ကာရီတင်တော့ တင်္ဂါနိတေနောအဲ့တော့ညာပြင်းပြင်းလေးစေတသိက်ရှင်နိုင်တာကဒီဆက်ခုနှစ်ပါးမလားအဲ့တော့ကာမဝဆရ35ပါးညာနာတံပြုစိတ်35ပါးမဟာကုလောဘုဒ္ဓါစိတ်30ပါးအဲ့လိုဒီမှာညာနာဝိပယုတ်တဲ့နော်အဲ့တော့ညာနာဉာဏ်မရှင်တဲ့စိတ်နဲ့ဇန်တရားတွေပါအောင်ပြုလို့ရတယ်အဲ့ဒါကို ကနောဇရိယမချက်ပေးထားတယ်ဦးဇင်းတို့ဇန်ရအောင်တရားအထုတ်တယ်ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ရတယ်ပေါ့လေနော်အဲ့တော့မရခင်ကတော့ဉာဏ်ထက်ပြီးတော့ဟုတ်အသေးအံကြိုးစားတယ်နောက်ပိုင်းဇန်ရဇန်ရဇန်ရပြီးတော့ဇန်ဝင်စားတာကြာသွားပြီဆိုတော့လေးထမြောက်သွားပြီကျွမ်းကျင်သွားတယ်ဒါဆိုရင်တခါလေးဉာဏ်ထက်ပြန်ပြုတ်ဝဲနေ ဇန်ဒီအောင်ပြုလို့ရတယ်အဲ့တော့ဦးဇင်းတို့နေ့စဉ်ပုံမှန်လေးဆိုလို့ရှိရင်ဦးဇင်းတို့ဖြောင်းတက်တယ်အဲ့တော့ဩကာသကတော့ကျွန်တော်များခဲ့ရတော့ဉာဏ်ထက်ပြီးဆိုရမှာလားခုကြံလို့သိလားဘယ်လိုတော့ဟောတူထက်တယ်နော်ဟောတူထက်တယ်ဦးဇင်းတို့လည်းအဲ့လိုပေါ့မေတ္တာတော့ကလေးတော့ဦးဇင်းထင်တယ်10နှစ်9နှစ်10နှစ်ပေါ့အခက်ဘောင်းတော့စလုံးစင်းနေပေါ့ အဲ့တော့ဉာဏ်ထက်ပြီးတော့အသေးစိတ်ကုချိန်ကြတော့ဘဇက်ကအော်တူထက်နေနော်အော်တူထက်နေဘာမှမမှာတော့သူစိတ်ကတော့ကိုရောက်ပြရောက်ရောက်နေတယ်သို့တော့ဘဇက်ကအော်တူထက်နေအဲ့တော့ဘာလဲဆိုတော့ဉာဏ်ဝိပယုတ်နော်ရွတ်နေတဲ့ခါမှာဉာဏ်ဝိပယုတ်အဲ့ဒီလိုပဲဇံဝင်စားတဲ့ပုဂ္ဂိုလ်ကအဲ့တော့စဝင်စားတဲ့အချိန်မှာတော့ဉာဏ်နဲ့အသေးတောင်ဝင်စားတာပေါ့နော်ဉာဏ်စိုက်ပြီးတော့ ချင်းချင်းသွားပြီးဇန်နေလည်းလေးလာများတော်ပြီဆိုရင်သူကအဲ့တော့အတန်လေးဝင်စားလို့ရသွားတယ်အဲ့တော့တချို့ချိန်မှာဆိုလို့ရှိရင်ညာနာဝိပုစ္စေနဲ့ဝင်စားလို့ရပါတယ်เนาะအဲအကြောင်းချက်အဲ့ဒါမှမရင်ခက်တယ်ဆိုတာတော့ပြောတော့เนาะအဲ့တော့တပည့်လေးတွေမှတ်ပေါ့အဲ့တော့လောကုတ္တရာစိတ်တွေကအရင်နဲ့နေတဲ့အတွက်အာဟုတုနဲ့လည်းအာဟုတုဆိုတော့ဝေးရောပေါ့အဲ့တော့မဟာကုတုညာနာဝိပုစ္စေတိ နော်မဟာကရိယာညာနာဝိပုစ္စေတိဒီစိတ်တွေနဲ့တောင်းလောကုတ္တရာကိုလာလို့မရအောင်အဲ့တော့ဒီလိုကြည့်မှဆိုရင်မဟာကရိယာဘာလဲပါတယ်ယန္တာယန္တာတဏ္ဍာမဖြစ်တဲ့စိတ်တွေနော်အဲ့တော့ယန္တာတောင်းမှဉာဏ်မထည့်ဘူးဆိုရင်လောကုတ္တရာကိုပေါ်လာလို့မရအောင်လောကုတ္တရာအရင်နဲ့နေတယ်နော်အဲ့တော့အကြောင်းပြချက်ပေါ့အဲ့တော့ဒီလိုဒီမှာကြည့်မှဆိုရင် အာဟုတုစိတ်35ပါးမဟာကုတုညာနာဝိပုစ္စေ4ပါးမဟာကရိယာညာနာဝိပုစ္စေ4ပါးပေါင်း20သည်
라보드라 진도 알롱조루 아이온 유바티 우선 글로리 수화하면 옛날하고 아구도 세이 산나바 마하구도 야나 우주 세이리바 마하리야 야나 우주 세이리바 바오 나세도 세이토디 나세도 세이토디 라보드라 진도 알롱조루 아이온 유바티 봐주네 아구도 세이 산나바 마하구도 야나 외교 세계바 마하리야 야나 외교 세계바 바세도 세조디 로보드라 지도 알롱조구 아유 유바디 다소메 아구도 세 산나바 ဒီနေ့ပူလွယ်သွားတာပေါ့เนาะပူလွယ်သွားတယ်အဲ့တော့ဘုဒ္ဓနာကျင့်သောအလုံးစုံကိုအာယုံပြုရဲ့ဆိုတာကကာမတရားငါးခုတ်တရားပြည့်ညက်တရားကိုအာယုံပြုပါသည်ဒီလိုလဲဆိုလို့ရတယ်เนาะဒီလိုဆိုလို့ရတယ်အဲ့တော့အဓိကတော့ဒီအာယုံအထူးဆိုတဲ့အပတ်လေးကိုပဲဒီကကတော့เนาะဒီကထားမယ်ကဲနောက်ဆက်သွားမယ်မဟာကုသိုလ်ညာနာတံမြုပ်စိတ်လေးပါ ญาณตัญญุติตวายเนี่ยရှင်းတော့ပြီเนาะကုသိုလ်ဘိညာဉ်တပါကုသိုလ်ဘိညာဉ်ဆိုတာအခြားမဟုတ်ပါဘူးတဲ့ဒုပကုသိုလ်ပင်စမဇန်ပါတဲ့အဲ့တော့ဇန်တရားတွေပေါ့ဒုပဝဆရဇန်တရားအောင်ကြိုးစားတယ်ပင်စမဇန်တရားအောင်ကြိုးစားတယ်ကိုကဘိညာဉ်တွေရခြင်းအဲ့တော့ပင်စမဇန်ကိုကျွမ်းကျင်ပိုင်နိုင်အောင်ကြိုးစားတယ် အဲ့ဒီအချိန်မှာအဲ့ဒီမှာပင်စမဇန်ကိုကျွမ်းကျင်ပိုင်နိုင်လို့စိတ်ကလုံးဝတည်ငြိမ်ဆိုရင်သူကအပင်ရှင်တွေဝင်စားလို့ရပါဘူးစိတ်ကိုလိုသလိုတုံ့ပြန်ရပါဘူးကိုကမြန်မာနိုင်ငံပြန်နေတယ်ရလို့ရတယ်အဲ့တော့အတန်ကိုမိသားစုရဲ့အတန်ကြားခြင်းကြားလို့ရတယ်တခုစားခြင်းစားလို့ရတယ်ဘယ်ရင်တကိုးတယ်နော်စိတ်ကအရန်ဆန့်ထက်တယ်အဲ့တော့ဇန်နဲ့ဘယ်ရင်နဲ့မတူဘူးနော် ဆန်းဆိုတာကအာယုံတစ်ခုထဲမှာစူးစိုက်နေတာအဲ့တော့ပင်စမဇန်ရတယ်အဲ့တော့စိတ်ကအာယုံတစ်ခုထဲမှာစူးစိုက်နေရင်ဆန်းထက်သွားတယ်အဲ့တော့မျက်စောင်ပြအောင်မှာပြေးတာသူကလုံးဝပြောင်းလဲနေတယ်မှန်လို့ပဲเนาะလုံးဝပြောင်းလဲနေတယ်မှန်တယ်ကိုကြည့်လိုက်ခန္ဓာကိုယ်ရှင်းနေတာကိုယ်ရုပ်ကလုံးဝရှင်းနေတယ်အဲ့ဒီလိုပဲသူကပင်စမဇန်မှာကိုကျွမ်းကျင်ပိုင်နိုင်နေပြီ ဒီစမဇံကိုအထက်ကဝင်စားနိုင်ပြီဒါဆိုစိတ်ကလည်းလုံးဝကြီးနေပြီเนาะအဲ့ဒီအချိန်မှာစိတ်ကရန်စတဲ့ကိုဘာလုပ်ချင်လဲဘာဖြစ်ချင်လဲရှုပ်တက်သွားတာကြီးကိုတွေးချင်ပါဘူးကိုအနာဂတ်ကအနာဂတ်ကိုဖြစ်နေတာကြီးတွေးချင်ပါရအဲ့တော့ဘယ်ရင်လို့ခေါ်လဲเนาะဘယ်ရင်လို့ခေါ်လဲအဲ့တော့အဘိညာဉ်ဆိုတာအခြားမဟုတ်ပါဘူးတဲ့ဒုပကုသိုလ်ပင်စမဇံမှာရှိတဲ့အဘိညာဉ်ပါ ဒုပ္ပစ္စမဇ္ဇံစိတ်မှရှိတဲ့အပင်ရှင်ပါเนาะကုသိုလ်ပင်ရင်ကရိယာပင်အဲ့တော့ပုရုဇင်တွေမှာပုရုဇင်ရဲ့နောက်သောတပန်တက္ကရကအနာဂံပေါ့အဲ့ဒီအခြေဆိုရင်ကုသိုလ်ပင်ဘုရားရဟန္တာဆိုလို့ရှိရင်ကရိယာပင်เนาะနှစ်မျိုးရှိပါဘူးဒီမှာကြတော့ဦးဇင်းတို့ယန္တာတွေဘုရားရဟန္တာတွေတဏ္ဍာမှာဖြစ်တဲ့အပင်ရှင်မဟုတ်ဘူးเนาะ အဲ့တော့ပုရုဇင်လည်းတင်နိုင်တယ်သောတပန်တက္ကရကအနာဂံလည်းတင်နိုင်တယ်ပြတ္တုတ္တန္တမှာဖြစ်တဲ့အပင်ကြီးဒီလိုစေတ္တပတ်တာเนาะဒီမှာဆိုလို့ရှိရင်မဟာကုသိုလ်ညာနာတံမြုပ်စိတ်၄ပါးတဲ့ဒီမှာကရိယာမပါတော့ကရိယာမပါဘူးဆိုတော့တေချာတယ်ဒါကဘုရားယန္တာမဟုတ်အဲ့တော့ဘုရားယန္တာမဟုတ်တဲ့အတွက်ဘုရားယန္တာတွေတန်တန်မှာပဲဖြစ်တဲ့ရတ္တမရတ္တဖြစ်ပါဘူးလို့မြင်အောင်ပြုလို့မြင်အောင် အဲ့တော့သူကလူဆိုတဲ့သဘောကကိုကြုံဘူးတာကိုပဲအောင်ပြလို့ရတယ်เนาะအောင်ပြလို့ရတယ်ဒါဥစဉ်တော့ကမတရားကိုတရားတွေရောက်တဲ့သူမဟုတ်တော့ကြတော့မတရားကိုတရားကိုအောင်ပြလို့ရတယ်အဲ့ဥစဉ်တော့ကမတရားကိုတရားကြောင့်ကိုစာရီတင်တယ်နောက်စာရီဖတ်တယ်တရားတွေနားတယ်ဒါဆိုတာအစ်မဟုတ်ဘူးเนาะမှန်စပြီးတော့
ဒါမှန်စနေတယ်မှန်စမပြဖို့တည်းတော့ပြောချင်တာကိုမရာဒေဘူးတဲ့တရားတွေကိုအောက်ပြီးလို့များအဲဒီမှာဆိုတော့မဟာကုသိုလ်ဉာဏ်တန်ဖိုးစိတ်၄ပါးရေကုသိုလ်ပင်ရင်တပါတရားတွေကပြုစဉ်ရေဆောရပန်တကရကနာခံဆိုတဲ့ဒီပုဂ္ဂိုလ်ရဲ့တဏှာဖြစ်တာဆရာကပြောတယ်မဟုတ်သေးတဲ့အတွက်ဖြာရဏတန်တန်ပါလို့ဖြစ်တဲ့ရတ္တမအဲ့ဒါဖို့တရားတွေကိုသူတို့ကအာယု မပြုတ်ဘူးလေအတွက်အာယုလို့များမရသေးဘူးလေအတွက်အာယုလို့များမြတ်တိကုတဲ့အတွက်အာယုလို့များမြတ်တော့မိကမြောက်ဘူးသို့တော့ဓမ္မလေးရောမြင်လို့များပါနော်သို့တော့မိဒီကမရောက်တဲ့အရာတော်ကိုခံလာလို့များအဲ့ဒီလိုပဲဒီမှာကရတ္တမရတ္တဖို့ဆိုတဲ့ဒီအာယုကလွဲလို့ဉာဏ်နဲ့အာယုနဲ့ เจเนอายุนี้เลยสุดแรกคําว่ากามตยาโหเลยเอาอยู่ได้ยาแม้ก็ตยาโหเลยเอาอยู่ได้ยาแล้วก็ตรามาจ้ะรออรัตตมะอรัตตโพจินเนนิพพานมานิพพานเนี่ยป่ะเนาะไอ้เฉยมาเราก็สรุปตรามาปกปูก็ตุตตระปัตติมัสสิโพสิเนนิพพานอยู่ยาตะกะระกันอนาคันอยู่เลยเนาะตัวนิพพานก็เอาอยู่ได้ยาดิมาอายุนี้ลงมายาก็อรัตตมะอรัตตโพเนาะ ဒါဆင်းဆင်းလေးပဲအဲ့တော့ကိုမရာကိုမရာဒေဘူးတဲ့ဟာကိုအောင်ပြုလို့ရတာနော်အဲ့တော့အရတ္တမအရတ္တဖို့ကျင်တော့အလုံးစုံကိုအောင်ပြုပါသည်ဒီမှာလည်းရှိရင်ဒီအကွက်မှာဆိုရင်ကာမမဟာကောလောကုတ္တရာပြည့်ညက်လေးကလုံးကြတာလေလေးကလုံးပြည့်ပြီလေလို့လောကုတ္တရာထဲမှာအရတ္တမအရတ္တကိုမပါဘူး ဒါလေးတော့ဖတ်ထားမယ်နော်အဲ့တော့အရတ္တမဂတ္တဖို့ကျင်တဲ့ဇန္တာလေးကိုအောက်ပြုလိုက်ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကသူကအာယုန်ဉာဏ်ကြီးပြုနိုင်တဲ့အတွက်သူ့ကိုအနေခံလို့ခေါ်တယ်နော်ဒါလေးလည်းပြောမယ်အာယုန်တစ်ခုလည်းပြုနိုင်ရင်အနေခံလို့ခေါ်တယ်အဲ့အာယုန်တစ်ခုသုံးခုလေးခုပြုနိုင်ရင်အနေခံလို့ခေါ်တယ်နော်နားပါမယ်မဟာကုသိုလ်ဉာဏတံပြုတ်စိတ်၄ပါး ကုသိုလ်ပင်ရင်တပါးပေါင်း၅ပါးသောစိတ်တို့သည်ရတ္တမရတ္တဖို့ကျင့်သောအလုံးစုံကိုအာယုန်ပြုပါသည်။ပါဆိုလေမဟာကုသိုလ်ညာနာတံမြုပ်စိတ်၄ပါးကုသိုလ်ပင်ရင်တပါးပေါင်း၅ပါးသောစိတ်တို့သည်ရတ္တမရတ္တဖို့ကျင့်သောအလုံးစုံကိုအာယုန်ပြုပါသည်။သက်ဆိုမေ အာဟာကုသိုလ်ညာနာတံမြုပ်စိတ်၄ပါးကုသိုလ်ပင်ရင်တပါးပေါင်း၅ပါးသောစိတ်တို့သည်တရားတော်နဲ့တရားတော်ကိုကျင့်သောအလုံးစုံကိုအာယုန်ပြုပါသည်။ဒီမှာပြောရင်အသေးစိတ်ခွဲမယ်ဆိုရင်ညာရင်ခွဲလို့ရတယ်။သောတပန်ဖြစ်တဲ့ပုဂ္ဂိုလ်ကတက္ကရာဂမိနဲ့တက္ကရာဂမိဖို့ အနာဂမိနဲ့အနာဂမိပုဂ္ဂိုလ်အောင်ပြုလို့များအဲ့လိုပဲတက္ကရာဂမိပုဂ္ဂိုလ်ကလည်းအထက်ကအနာဂမိနဲ့အနာဂမိပုဂ္ဂိုလ်အောင်ပြုလို့များအဲ့တော့ဒီမှာကသူကအဓိကအဖြစ်အနာဂံပုဂ္ဂိုလ်ကြီးပြောတာနော်အနာဂံပုဂ္ဂိုလ်ကြီးပြောတာအဲ့လိုပဲနဲ့အနာဂံပုဂ္ဂိုလ်ကအရတ္တမအရတ္တဖို့ကျင့်တဲ့ဇန္တာတွေကိုအောင်ပြုလို့ရပါတယ်ဟုတ်ပြီနော် ကျလို့များဒီကောနာဒီမှာတရားဘောဓဘာသရဏာကနာရဲ့အကုန်လုံးပြောလိုက်တာအကုန်လုံးလုံးပြောလိုက်တာအဲ့တော့ပုရုဇဉ်ဆိုလို့ရှိရင်ဒေတိအောင်ပြုလို့ရမလဲဆိုတော့ကာမတရားမဂ္ဂတရားပြညတ်တရားအောင်ပြုလို့ရမယ်ရှင်တိဝရအရှင်တိဝရဆိုရင်အဘိညာဉ်များဘုလားရတာကုသိုလ်ပင်ရင်နော်သူဆိုရင်ဇန်တရားတွေအောင်ပြုလို့ရမယ် ဣညတရားကာမတရားအောင်ပြုလို့ရတယ်။နော်။အဲ့တော့မတ္တရားဖို့တရားအောင်ပြုလို့ရတယ်။နိဗ္ဗာန်လည်းအောင်ပြုလို့ရတယ်။ဘုလိုရှိရ။ပုရုဇဉ်တွေလည်းဆိုလို့ရှိရင်ကာမတရားမဟာကုပ္ပဉ္ဇတိသုံးပါးပဲရတယ်။အဲ့တော့သောတာပန်တောင်းမှသူများနိုင်တဲ့သူအောင်မှုနဲ့ရှိတယ်နော်။တက္ကရကံအနာကံနော်။ရတ္တရတ္တမရတ္တပုဇောဝေလာဝေပေါ့။အတုအစင်စင်နော်။
ညနေတော့သူကအကုန်အသေးစိတ်ပြောမယ်ဆိုရင်အကွက်ပေါင်းများစွာဖြစ်သွားမယ်နော်အကွက်ပေါင်းများစွာပြုစင်တော့မှညာနာတန်ပြုတ်ညာနာဝေပြုတ်ဘယ်လိုမလားနောက်ဥပိ္ခာတောမနတသတင်္ခာရိကအတင်္ခာရိကညိုက်ပြုရနော်ဘာကြောင့်မို့အပြီးတမှာကျဲတယ်ဆိုတော့အဲ့ဒါပြောတာအမျိုးမျိုးချဲ့လို့ရတယ်အခုတော့ဒီရလေးတောင်းမှဒါချင်းချုပ်တာဒါဝ အဲ့တော့ပဋ္ဌာန်းကျမ်းကြီးလို့ပေါ့အကျေဆက်လို့ရတယ်ဒါပြီးမှရတဲ့ပေါ့ပဲเนาะဒီမှရတဲ့ပေါ့ပဲနောက်တစ်ခါတောင်းမယ်မဟာကရိယာညာနာတံပြုတ်စေလေးပါကရိယာပိဉ္စင်တပါအဲ့တော့ကရိယာပိဉ္စင်ဆိုတာအချမ်းမောပါဘူးတဲ့ဒုပကရိယာပစ္စမဇံပြောပါတယ်နောက်ဘုတ်ထောအဲ့ဒီမှာဆိုရင်မာပိယာညာနာတံပြုတ်စေလေးပါကရိယာပိဉ္စင် တပါเนาะဒါလည်းဖြားရဲမှာတန်တမာဖြစ်တယ်အဲ့တော့ဒီမှာထူးခြားချက်ကဘုထောကဦးဇင်းတို့တာမန်ကုသိုလ်ရှင်တွေသောတာပန်တရားကအနာဂံယန္တာတွေတန်တမာဖြစ်တာမဟုတ်ဘူးလေမြတ်စွာဘုရားတန်တမာဖြစ်တဲ့ဘုထောเนาะဒါလေးတတ်ဖို့ပေါ့အဓိကအမြင့်ဆုံးဟာကိုယူပြီးတော့ပြောတာဒါမှကွာ အဲ့တော့မဟာကရိယာညာတံပြုတ်စိတ်၄ပါးဒါလည်းမြတ်စွာဘုရားတန်တော်မှာဖြစ်တဲ့ဟာပဲတကရိယာပင်ရင်မြတ်စွာဘုရားတန်တော်မှာဖြစ်တဲ့ကရိယာပင်ရင်ပေါ့နောက်ဘုထောအဲ့တော့မြတ်စွာဘုရားကသဗ္ဗညုတ္တဉာဏ်ပေါ့သဗ္ဗညုတ္တဉာဏ်ဆိုတာကရာရဟုအာလုံးတည်နေထိုင်နေတာတော့မဟုတ်နော်မြတ်စွာဘုရားအဲ့ဒီမသိဘူးအဲ့တော့မစဉ်းစားရင်မသိဘူး အဲ့တော့ဉာဏ်နဲ့စဉ်းစားတဲ့အချိန်မှာသူသိကျင်တာအကုန်သိလို့ရတယ်အဲ့တော့သဗ္ဗညုတ္တဉာဏ်လို့ခေါ်တယ်နော်အဲ့တော့သဗ္ဗညုတ္တကဉာဏ်ချက်ချင်းသိနေတာပေါ့နော်စဉ်းစားမှာအဲ့လိုစဉ်းစားတဲ့အချိန်ဆိုလို့ရှိရင်သူကဝိညာဉ်ဆန္ဒပင်ကုပ္ပစေတာမနောတ္တရာဟုဆန်းနော်နောက်ဇောကတာယောဒီမှာဆိုရင်ဘုထောကမနောရော အဲ့ဒီမြတ်စွာဘုရားရဲ့တပ်ပင်ညူတာဉာဏ်ဆိုတဲ့ဝိသီပေါ့နော်အဲ့ဒီဝိသီဖြစ်တဲ့အချိန်ဆိုရင်အကုန်အောင်ပြုလို့ရတယ်ကာမတရားအောင်ပြုမလားဇန်တရားတွေဆိုတဲ့မဂ္ဂတရားတွေအောင်ပြုမလားမတရားဖို့တရားနိဗ္ဗာန်ဆိုတဲ့လောကုတ္တရာအောင်ပြုမလားပြည့်ညက်အောင်ပြုကုန်ပြုလို့ရတယ်အဲ့ထူးခြားချက်ကပြည့်ညက်တယ်အဲ့တော့ရှင်သာရိပုတ္တရာတို့ပစ္စေကဗုဒ္ဓတို့တောင်မှပြည့်ညက်ပြီ
number say, quota, yet of Yatanama chite, safety. Bilokamia, no? Nakua, Taulino Yana Tandama chite, safe, so ye, Pinya go, go, Albilumia. Generally, Albilia. Okay, no? The two Zamia, Yana Pogoli, the Sira, oh, as I drew Sandyari, Albilumia, no? Tarashi. Kali chinchati lo shide lo kyo wale chinchati ero manaji samya ubo todo ero chinchati lo kogu iya toa tuma le chinchati shide ero toa dupapo na sanyare kogu le seku long di ero chinchati lo shide po da kalaiko no ero okto dima tube no okto po okto suraga Yes, of Yaye, Tapinuda, Yana, we tease with it. A Tapinuda, Yano, Chete, Chima, Chete, Oko. A Yetima, Sui, a Kono, Albuya. Kama, Mahako, Lokotra, Ti, Tinya, Panamia, Albuya, Albuya, Tome. Mahagriya, Yana, Tanjo, Say, Liva, Kriya, Payne, Tapa, Pau. Chapato Sedu di Alo Zungu Ayo Yubati. Also, eh? Mahagriya Yana Tabio Sediva Kriya Ayyata Woko Chapato Sedu di Alo Zungu Ayo Yubati. Also, eh? Assume. Mahagriya Yana Tabio Sediva Kriya Ayyata. Oh,
ဒီတိမှတ်ဖို့ကဟောအချက်ဆုံးမှာ25ပါးဒီ25ပါးကကာမတရားကိုပဲအောင်ပြုမယ်ကျန်တဲ့ဟာတွေကိုအောင်ပြုလို့မရနော်ကျန်တဲ့ဒီဩကတ်အခွက်တွေကြတော့အဘုဒ္ဓေသနပါးမာကုတ္တောညာနာဝိပုစေတိပါမာဂရိယာညာနာဝိပုစေတိပါဒီ20ကလောကုတ္တရာကျင့်တဲ့ကျန်တဲ့အာယုန်တွေအောင်ပြုလို့ရတယ် အဲ့တော့အာယုန်ရဲ့အသုံးမှုရှိတဲ့အတွက်အနေခံလို့ပြောတယ်နော်အနေခံလို့ပြောတယ်အဲ့တော့အဲ့အနေခံမှာကာမတရားကိုလည်းအောင်ပြုမယ်မဂ္ဂုတရားကိုလည်းအောင်ပြုမယ်ပြညတ်ကိုလည်းအောင်ပြုမယ်အဲ့တော့ဒီနှစ်တရားလည်းပြောမယ်ဆိုရင်ဟောအေဂရတ္တဆိုင်၅ပါးကာမတရားကိုပဲအောင်ပြုမယ်အဲ့တော့ဒီနံပါတ် 8 အခွက်ကလည်းကာမတရားကိုအောင်ပြုတယ်ဆိုတော့နံပါတ်6အခွက်လည်းရနိုင်တာပေါ့နော် ကျွန်တော်ကကာမတရားကိုအောင်ပြုတဲ့စိတ်ရွက်ကများတယ်ဟုတ်ပြီနော်အဲ့တော့နံပါတ်7နဲ့နံပါတ်9တွေမှာမဟကုတ်ကိုအောင်ပြုတယ်ဒါလည်းမှတ်ခဲ့ရနော်မဟကုတ်အောင်ပြုမယ်နောက်လောဘဒရာကနံပါတ်9ဆက်နောက်ဒီပြည့်ညတ်ကြတော့7နဲ့9ပေါ့ဒါလည်းမှတ်ခဲ့အဲ့တော့ဒီတော့စိတ်တွေကိုအေကံအနေကံဖယ်အောင်နော် အေကံအနေကံဖယ်အောင်နံပါတ်10ကျတော့အဲ့တော့အာယုံအလုံးစုံကိုအာယုံပြုတယ်နော်ကာမတရားကိုလည်းအာယုံပြုတယ်အဲ့တော့ကာမတရားဆိုတာကကာမစိတ်54ပါးဆိုတာနော်ကာမစိတ်54ပါးအဲ့တော့ကာမစိတ်54ပါးကိုအာယုံပြုနိုင်တဲ့စိတ်တွေဆိုလို့ရှိရင်ဩ25ပါးရယ်နောက်ဝိရကကနှစ်ဆယ်ရယ်နောက်တစ်ခါက အာဘိုင်းနောက်ဒီနံပါတ်10ကခပါးတယ်ဒါအဲ့လိုပဲတက်နော်အဲ့လိုပဲတက်အဲ့နံပါတ်7ကလည်းနံပါတ်7ကစလို့လွယ်သွားပြီဆိုတော့လွယ်သွားပြီနံပါတ်7ကဝိညာဉ်စာယတနာစိတ်၃ပါးနေဝတိညာနာတိညာယတနာစိတ်၃ပါးပေါင်း၆ပါးတဲ့အဲ့ဒီ၆ပါးကမဟာကုတ်ကိုယ်တော်အေကံအာယုံပြုမယ် နက္ခုတ်တရားတစ်ခုပဲအောင်ပြုမယ်ကျန်တဲ့တူအောင်မပြုအဲ့တော့မဟာကုတ်ဆိုတော့မဟာကုတ်စိတ်29ခုနပါရှိတယ်အဲ့ဒီ29ခုနပါလို့အကုန်လုံးမဟုတ်အဲ့တော့တူအောင်ပြုတာကဘာတွေအောင်ပြုလဲဆိုသူတို့ကြည့်အောင်အဲ့တော့ဥပဝဆရာကုသိုလ်စိတ်29ပါရှိတယ်အာအရုပဝဆရာဥပဝဆရာကုသိုလ်စိတ်29ပါရှိတယ်လေးပါပါရှိတယ် အာဂတနိစ္စယရနာကုသိုလ်စိတ်တပါဝိညာဉ်စ္စယရနာကုသိုလ်စိတ်တပါအာဂိစိညာယရနာကုသိုလ်စိတ်တပါဧဝတိညာနာတိညာယရနာကုသိုလ်စိတ်တပါကုသိုလ်လေးပါရှိသလိုဝိပက္ခရိယလေးပါရှိရှိအဲ့တော့အာဂတနိစ္စယရနာစိတ်၃ပါးရှိတော်မယ်နောက်ဝိညာဉ်စ္စယရနာစိတ်၃ပါးအာဂိစိညာယရနာဧဝတိညာယရနာ၃ပါးရှိပေါ့ အဲ့တော့ဒီလိုအရုပစိတ်တင်တုံးကပထမဆုံးအာဂတနိစ္စယရနာစိတ်ရဲ့အာယုံကပါလေကောင်းကင်ပြင်းရဲ့ကောင်းကင်ပြင်းရဲ့ပြင်းရဲ့မလားအဲ့တော့ဒီ၄ပါးတည်းကပြင်းရဲ့ကိုအောင်ပြုမယ်နော်ပြင်းရဲ့ကိုအောင်ပြုမယ်အဲ့တော့ဝိညာဉ်စာယနာစိတ်ရဲ့အာယုံကဘာကိုအောင်ပြုလဲပထမရုပ်ပဝိညာဉ် ပထမအရုပစိတ်ကိုအာဂတနိစ္စယရနာစိတ်ကိုအောင်ပြုတယ်အဲ့တော့အာဂတနိစ္စယရနာစိတ်ကဘာစိတ်လဲမဟာကုတ်စိတ်မဟာကုတ်စိတ်အဲ့တော့မို့သူကဝိညာဉ်စာယနာစိတ်၃ပါးကမဟာကုတ်ကိုပဲဖြစ်ကအောင်ပြုတယ်မဟာကုတ်လို့ဆိုတဲ့အခါမှာ29ပါးလုံးမဟုတ်အာဂတနိစ္စယရနာစိတ်၃ပါးကိုပဲအောင်ပြုတယ်အတိအကျပြောရင် ဒီမှာတော့အတိအကျပြောတော့မဟာကုတ်လိုပဲပြောပြလိုက်တယ်ဒါလေးမှတ်ခဲ့နောက်အာကင်စင်ညာယရနာစိတ်၃ပါးကြတော့ဘာကိုအောင်ပြုလဲဆိုတော့လက်တိပေါ်ပြင်းရဲ့အဲ့တော့ကိုကဟိုဝိညာဉ်စာယနာစိတ်ဇံရတယ်ဒုတိယဇံပေါ့အဲ့တော့တတိယဇံရဖို့အတွက်သူကလက်တိပေါ်ပြင်းရဲ့အဲ့တော့ဒုတိယဇံရနေတဲ့အချိန်မှာ
ပထမဆုံးမရှိတော့အဲ့ဒီမရှိခြင်းဆိုတဲ့လက်ထိပေါ်လက်ထိဘာဝအဲ့ဒီပြည့်ညက်ကိုအောင်ပြုတယ်မရှိတဲ့ဟာကိုအောင်ပြုတယ်မရှိတာကပြည့်ညက်လက်ထိပေါ်ပြည့်ညက်အဲ့လိုပါအဲ့တော့ဒုပါဝဆရတတိယဇံဖြစ်တဲ့အာကိန်းစင်ညာရဏစိတ်၃ပါးကပြည့်ညက်ကိုပဲအောင်ပြုမယ်ပြင်လာလိမ့်မယ်နော်ပြင်လာလိမ့်မယ်နောက် နေဝတ္တညာဆိုတာဆံရာဘုတ်အတွက်ကြတော့တတိယဇံဟောအောင်ပြောရတယ်အဲ့တော့တတ္တမေတ္တပတိတမေတ္တဒီလိုမလားအဲ့တော့ဒီတတိယဇံလေးကလူညံ့လိုက်တာသိမ့်ွေးလိုက်တာချီးမွမ်းတယ်နော်စိတ်ထဲကြီးချီးမွမ်းအဲ့လိုချီးမွမ်းချီးမွမ်းနေစိတ်တည်နေလာတယ်နေဝတ္တတရားတွေကြောက်သွားတယ်ဒါဆိုရင်နေဝတ္တညာနာတင်ညာရဏအဲ့တော့နေဝတ္တညာနာတင်ညာရဏစိတ်၃ပါးကအကိဉ္စင်ညာယရဏဆိုတဲ့ တတိယမဂ္ဂုတ်စိတ်အရူပစိတ်ကိုအာရုံပြုတယ်ကျန်တဲ့တို့အာရုံပြုတယ်ဒါဆိုရင်ချင်းသွားပြီအဲ့တော့ဝိညာဉ်ဉာဏ်ဆိုင်တဲ့စိတ်၃ပါးရေနေဝတ္တညာနာတင်ညာတဲ့၃ပါးရေဒီ၆ပါးကမဟာကုတ်ကိုပဲအေကံအာရုံပြုတယ်ဒါမှမဟုတ်တတိယပြောမယ်ဆိုရင်အာကိဉ္စင်ညာအာကတနိစာယနာဆိုတဲ့မဂ္ဂုတ်စိတ်၃ပါး နော်အာကိဉ္စင်ညာယနာဆိုတဲ့မဂ္ဂုတ်စိတ်၃ပါးဒီ၆ပါးကိုအာရုံပြုမယ်ဒီလိုပြောလို့ရတယ်သို့တော့ပြောတော့ဘူးအဲ့တော့အားလုံးခြုံပြီးတော့မဟာကုတ်ကိုတာအေကံအာရုံပြုပါသည်ရှင်းလားမသိဘူးအဲ့တော့ရှင်းရမကျေတော့ဒုက္ခပဲနော်ရှင်းရမကျေတော့အဲ့တော့အဲ့တော့ဒီတော့အရူပစိတ်တွေသင်ခဲ့တော့ကနော်အဲ့လေးတွေပြန်ပြန်ကြည့်ဘယ်မှဆိုးတွေမှာပါပါတယ်မဆိုးတွေမှာပါတယ်နော် အဲ့တော့အာကတနိစ္စယနာစိတ်၃ပါးကကောင်းကင်ပြည့်ညက်ဆိုတဲ့ပြည့်ညက်ကိုအောင်ပြုတယ်။နောက်ဝိညာဉ်စာယနာစိတ်၃ပါးကပရမအရူပဝိညာဉ်ပရမအရူပစိတ်ကိုအောင်ပြုတယ်။ပရမအရူပစိတ်ဆိုတော့ဘာကောင်။နောက်အာကိဉ္စညာယနာဆိုတဲ့စိတ်ကလက်ထိပေါ်ပြည့်ညက်ပြည့်ညက်ကိုအောင်ပြုတယ်။နောက်မြဝတ္တညာနာပညာယနာကြတော့တတိယအရူပဝိညာဉ်တတိယအရူပဝိညာဉ်စိတ်ကိုအောင်ပြုတယ်။အဲ့တော့ဘာကောင်စိတ်ပေ
say tomba. Devatina Nadiana say tomba. Bao Chapato say to the Marco Buddha. Akan Ayo Dubati. Also, man. Winaniza, you can say tomba. Devatina Nadiana say tomba. Bao Chapato say to the Marco Buddha. Akan Ayo Dubati.ไอ้ตัวเดเวลิเมนต์ป่ะเนาะเดเวลิเมนต์มาเจอแล้วโพสเลยเนาะเออแล้วเนี่ยเช่นเนี่ยมาเจอได้ยินรีคอร์ดเปลี่ยนหน้าท่องเสร็จแล้วมาสวยทีหน้าท่องอ่ะสวยตามนี้ป่ะเนาะเตโนทาสุเลยทําอีกต่อไปเนาะอ๋ออีย้อนป่ะครับพี่ดิโนตัวเนี่ยอภิญญ์ด้วยเจินตัวดุปาเสส5บาအာဂဒာနိသယနာစိတ်၃ပါ။အာဂိစိညာယနာစိတ်၃ပါ။ပေါင်း၂၁ပါတိ။အဉ္ညေဘုဒ္ဓဧကံအာယုတိပါတိ။အဲ့တော့ဒီတော့အာဂဒာနိသယနာစိတ်၃ပါလို့ရှင်းတယ်။ကောင်းကင်ပညာကိုအောင်ပြုတယ်။ပညာနော်။နောက်အာဂိစိညာယနာစိတ်၃ပါကနတ္ထိဘောပညာဆိုတဲ့ပညာကိုအောင်ပြုတယ်။အဲ့တော့ဒီ၆ပါးမှရှင်းသွားပြီ။နောက်ဒုပစိတ်၅ပါတဲ့။အဘိညာဉ်တွေအောင်ကျင်လိုက်သေးတယ်နော်။အဲ့ဘိညာဉ်ဆိုတာကသူကမျိုးလုံးနဲ့ကြည်ကျင်လာနားနဲ့နားထောင်ကျင်ကုံရတယ်ကာမတရားလည်းရတယ်နော်နောက်ဇန်တရားတွေဒီရတယ်အဲ့တော့ဘိညာဉ်တွေးဘိညာဉ်တွေးတော့သူပါလို့ပြအဲ့တော့ဘိညာဉ်တွေးကိုကျင်လိုက်ပါတဲ့ဇန်နဲ့ဒုပ္ပစိတ်15ပါအဲ့ဒုပ္ပစိတ်ကဘယ်နှပါရှိလဲ18ပါဟောပါဘူး15ပါကျေနာအဘိညာဉ်ချင်းကျင်ပင်မယ်လို့ဒုပ္ပစိတ်ရောလားမရောဘူးကျန်တဲ့ဇန်စိတ်တွေဖြစ်နေတဲ့အချိန်မှာဖြစ်တဲ့ဒုပ္ပစိတ်တွေရှိနေတယ်နော်အဘိညာဉ်ကအဘိညာဉ်တွေကျင်ပင်မယ်လို့ဒုပ္ပစိတ်15ပါးရောတော့အဘိညာဉ်တွေကျင်တော့ဒုပ္ပစိတ်15ပါးအဲ့ကဒါအောင်စဉ်းစားအောင်လေးပေါ့ဇန်တရားတွေရောက်ဖို့အတွက်တမာရီထူတော်လားမလားအဲ့တော့ဒီလိုဒုပ္ပကစိတ်တွေစဉ်းစားတဲ့အခါမှာဒီလိုကဝေးထွက်ပြန်တယ်သူက
leading air, no? I don't know, will you tell me that you're a hole? Will you tell me that you're a car? Will you tell you that? Jodiana, Indiana. Jodiana, Jodiana, the dog. Then what? The Sanya, Arthur de Kama. Will you tell me that? Will you tell you that you're a hole? No? When they cut their inner body, you might have you know, be a no. But when they tell you, the when they tell you, cut water, wind water, hey, so the alcohol where go up, you better not shoot me, Sandy Amiana. Sandy Azura, I don't put him on it to up. Suicide time, no? I was there with Sandy Aria. But we better not shoot me, so you do up. I don't remember car, no? Dari polai, ya tahu, no? Aku nyai kita tahu. Kalau wibat nak gulai, saya ni ada, no? Kalau saya ni wibat nak gulai apa? Permasa saya ada, kalau saya cai ma, mai ya tahu. Hari cai ma, apa? Jodia, nanti ya apa? Sedih sedih di jodia ni. Dari ye, desa tu kan, nak di luar itu apa? Kau jangan sedih lagi, wibat nak cai ma, no? Hari cai ma, di mana ya tahu? เดี๋ยวนะเดี๋ยวต่อไปเฮ้ยสัญญาโกกับกาเนสัตว์กันนะก็รู้เนี่ยเนาะอายุอยู่ก็สุดได้ครับสุดได้ครับมันสุดแล้ววินิจฉัยลิวก็ไม่พอวินิจฉัยจริงๆสุดแล้วปีนี้ก็ไม่พอแล้วเพราะฉะนั้นเราถือว่าสัญญาสิทธิ์กับปีนี้ก็เป็นอายุยืนแล้วสิ่งเหล่านี้ก็ เออยกเลยอายุเบญญ์ด้วยจินต์ต่อจุปาสิกสังฆาบะเบญญ์ด้วยก็อายุยืนยาวขึ้นเลยอ่ะเพราะเออสิ่งที่เรามาต่อสาเจริญละสาเมียเนาะถ้าสมัยปัจจุบันอยู่เนาะสาเมียเบญญ์สาเมียไอ้เนาะเบญญ์ด้วยจินต์เนี่ยเบญญ์ด้วยจินต์ต่อจุปาสิกสังฆาบะ อากาศในสายตาเสร็จตรงบ้างอากาศในสัญญาณนั้นเสร็จตรงมาบ้างในสัตว์บ้างแต่ในเสตบ้างก็อินเนอร์กูเบอินกันอายุยืนอินเนอร์ตะคุเรกูเบอายุยืนเนาะมีวันชีละเป็นยังไงสิ่งที่สังเกตว่าเป็นยังไงแต่ไม่ใช่เป็นยังไงก็จุบะเป็นสัมผัสเราเยอะไอ้สิ่งที่กูว่าเลยก็จุบะเป็นสัมผัสเนาะ วิบากวิบากวิบากะจุบะวิบากอรูปะวิบากะปีตะนิพพุสุทธิสุเรจิกิสาวะเลยเนาะกุตุเนี่ยเป็นยังไงกุตุเนี่ยผมมาติงะอบอมอยากอะไรมาล่ะเออกริยาเป็นยังไงสวัชชามุปาวุเรจุบะกริยาเป็นสัมมาสังเนาะเอาไปเนาะสวัสดีถ้าเกิดเราไม่มีสีนะครับเนี่ย เป็นยังไงจินต์ต่อจุปาสิกสังฆาบะอากาศานิสัยนัสสิตุบะอากาศิญญาณนัสสิตุบะบ่เนสัตปารุติอินยะกูดาอีกันอายุติวันติพอสมัยเป็นยังไงจินต์ต่อจุปาสิกสังฆาบะอากาศานิสัยนัสสิตุบะอากาศิญญาณนัสสิตุบะบ่เนสัตปารุติอินยะกูดา อีกันอายุวิวาดีข้าสมัยเป็นยังไงจริงหรอดูภาษาสังฆาบะอากาศานิสัยนัสสิตุบะอากิสิญาณนัสสิตุบะทำเสด็จวัดสิทธิ์ดีอีกันอายุวิวาดีสามเป็นมาอีกันกูดาอีกัน อายุวิทยาเสตุโกยิ่งจะเข้มอีกการส่วนหนึ่งที่จะเสด็จไปสามวันมาอินเนียโกอายุวิทยาเสตมีอาโกยิ่งจะเข้มถ้าส่วนหนึ่งที่จะเสด็จไปเนี่ยไปเนี่ยโอมาชีเร่เนาะนับแต่เสกขวดนับแต่เสกขวดมาส่วนอินเนียโกอายุยูละที่ชอบไปเลยไป Nampak kau kuat, nampak kau kau ujilah. Cuma pinjam bawa lah, pare.
Nampak kulit pahit, nama. Nah, nampak sih bujila. Di mana pinjam bau lah, pahit. Di nasi jari. Ada ni kan, no? Sorry, ni kan mau pinjam ku ayam curi. Kalau pinjam ku ayam curi kahal eh, ikan ni kan kaya om. Kalau ikan soyin, soal beri nasi lalai, nasi cepat. เนี่ยเสร็จแล้วเนาะอันนี้การสรุปสิ่งนับว่าเสร็จกว่าเย่นับว่าโคกว่าเย่นับว่าเสร็จกว่าอารมณ์เราเนี่ยเนี่ยเสร็จเย่ห้าว่าเย่เจ็ดว่าเจ็ดว่าเย่เนี่ยเสร็จแล้วเนาะอันนี้การเอาดูแล้วก็เนี่ยเสร็จแล้วอีกการเอาดูแล้วก็เนี่ยเสร็จแล้ว เอ้ออัลบั้มเราบอกใช่ไหมเลเซนมาเอ๊ะอ๋อสอรี่นี่แกต้องเซ็ตต้องเซ็ตจับปลาอัลบั้มเนาะน่าเซ็ตจับปลาเอ้อปีนี้กูเอาอยู่ในสิ่งก้ามาเซ็ตจับปลาเอ้ออีกแกนี่แกเฟรมี่เอ๊ะพอดีสิเอ้ออันนี้แกก็ต้องเซ็ตจับปลาอีกแกก็เซ็ตจับปลา เอลูริคเพจเดียวสิถามได้หรอเซนดาวิชเชย์มาขับเปล่าเนาะเซนดาวิชเชย์มาขับเปล่าอู้ชื่อเนี่ยผู้อายุเท่าไหร่เซ็กซ์ตัวเองจ้าหรือว่าผู้ดูพิสมัยแทนมาแค่เดียวเดียวเนี่ยเดี๋ยวที่เนี่ยผู้อายุเท่าไหร่เซ็กซ์ตัวเองอืมแล้วตัวผู้ดูเองเนี่ยป้าจะรู้ว่าผู้ดูพิสมัยแทนเนี่ยตัวรักสุดเขาเด็กเขาเด็กว่า ยิ่งสมัยนี้สมัยนี้มาจะยุบยิ่งสมัยนี้ไปยิ่งชุดใหญ่ไปยิ่งสมัยนี้เนาะแต่ในบ้านสมัยนี้ก็ยังไม่ถูกแต่เป็นยิ่งเรื่องเราไม่ใช่สมัยนี้ไอ้ยังสมัยนี้เนี่ยก็ว่าหนึ่งว่าคือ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 ว่าค
ตัดตัดตัวเป็นเนี่ยไอ้สันนี่ที่เราปูไปแล้วโหชนตัดตัวเลยเนาะชนตัดตัวเลยแล้วตัวช้าไปอยู่ในบ้านปูไปยังเจ้าเนี่ยที่เป็นยังไงเวลูเจ้าเนี่ยสังหารดูป่ะเป็นสมัยสังหารจารอไอ้กบเขียวเดี๋ยวพอฝรั่งอินเดียกบเขียวนับปูตัวนับปูไอ้เหรอเนี่ยเจ้าเนี่ยนะสังหารสังหารไป ไอ้สังฆาบาลเนี่ยมาเป็นเนี่ยปูทุเรศเป็นเนี่ยดีสังฆาบาลนี่เดียวปูไปแล้วสั่งทางรอดไอ้เป็นยังโมเวจูบับเป็นสมัยเซลล์คอร์นไอ้เนาะไอ้ยี่ตัวมาปูเนาะยี่ตัวมาปูสวยกว่าบ้านเนาะสวยกว่าบ้านไอ้เอ้าที่นู้นมาฮักกูจีอ่ะเนาะสวยมาฮักกูจีอ่ะมาฮักกูจีอ่ะโอเคกัน อายุเยอะเลยสุดหรอนับสัตว์เนี่ยแม่ก็ยาวเนาะนับสัตว์เนี่ยมีอะไรกูนับสัตว์เด็กยาวยาวยาวเลยชาวป่าไอ้เราที่ชาวป่าก็แม่ก็ปูไปอีกอันเอาไปเลยแล้วอีกอันนึงมีที่ชาวป่าเขียนอันนี้ก็มีเจ้าหายไปแล้วแม่ก็ปูตามมันไม่มีอากงยอมเขียนเนาะกงยอมเขียนไหม เออหนึ่งเบสเซจิล่ะหนึ่งเบสเซมาสูรุษีแม่ก็กูเอาไปแล้วเปล่านะไปแล้วชาวบ้านยังไงหนึ่งเบสกูเดี๋ยวแม่ก็มาเปล่านะไปงาวะชาวบ้านชาวบ้านเองงาวะเนี่ยเปล่าเนาะเสร็จแล้วหนึ่งเบสเซจิเนี่ยเปล่านะไปแล้วเนเซเนี่ยเสร็จแล้วเนี่ยเปล่าเนาะต้องเสร็จแล้วไปแล้วแม่ก็กูนี่กันอายุดูดาก้า ต้องเสร็จจะป่ะเอ้ยเราแม่ก็กูนี่กันอายุดูดาก้าต้องเสร็จจะป่ะเข้าไปเนาะต้องเสร็จจะป่ะอีกการเอาดูดาก้าชาวป่ะต้องเสร็จจะมาทำเนี่ยป่ะเอ้ยเราแม่ก็กูอายุดูดาสิก้าต้องเสร็จจะป่ะเดี๋ยวแม่เอ้ยเราอีกการเอาดูดาสุ่ยชาวป่ะนี่การเอาดูดาสุ่ยต้องเสร็จจะป่ะเอ้ยเราสกัดเลยเดี๋ยวนี้กว่าเนาะเอ้ยเราแม่ก็กู
보다 아름다운 세 다섯인 차바. 마하코고 네가 아름다운 세 바래 아름다운 마하코고 아름다운 세인 아름다운 바. 또 미국에 가면 아니 마케보. 나서 바래스로 네반 보다 이가 아름다운 라부드라 세십바가 네반 보베 이가 아름다운 เจเนซิเดียวอยู่แล้วก็มัตติยะริยะตัวเลยโพติยะริยะตัวเลยแล้วก็ว่าโพวินทาได้เฉยไอ้เฉยมาจันทร์ริลงเอาอยู่เนปันโกเวตัวเอาอยู่แล้วเนปันน่ะตะคู่เวตัวเอาอยู่เลยอะแล้วจากโมเนปันโกเอกันเอาอยู่ด้วยเสร็จแล้วบาเลย 달리고는 바보 네버스 세 바라 바바레 이제 네버스 세 6바 이 6바가 네반고 니간 주래 맞겠네 네버 9지야 바라 바레 그래서 네반 네반고 아 주래 그러면 아라타마 아라타코 진도 어느정도 아 주래 네반에 바레 너 그래서 디야 나바예 네버 10가 6 아 sorry 네바르세가 6바에 17바 빠르나 네이반고 네간 아웅두라가 17바 에간 아웅두라가 17바 그래서 따만 메이 네이반고 아용두도 세요 메이 19바 19바 19바로 미역해야 네이반고 에간 아웅두라 세수인 18바 네이반고 네간 아웅두라 세수인 17바 19바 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 아이 o 또 o n t know if I'm a teacher. I don't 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 know if I'm a teacher. I penetration for hospital no abra tenga pi mari na wutu tenga chimare wutu tenga dilo palo pya a lo a chen se ta mi ni wa de a Kudu bini doa, oh kudu bini doa chamo diwala yare bini ko, ah asin dome, diwala ka ima sarata mi tinji yau miyo kande doma, yesho mo kendo doya, ya ya, sayare, sayare ma, ayo sayare kama tuba insemesari yau doa, insemesari yau ma tali ayo doya. ทำไมทับปอกพี่แล้วเนาะเนเนมาตีตาไม่ใช่หรอกเนาะตาชินแจกก็เป็นเนี่ยไอ้ที่ทําทับปอกไปก็ไม่ได้ตาโกไรตั้วลงอย่างโกไรอวยยะเอาจ้าลงอย่างเนาะจ้าลงอย่างกูสุดเออแล้วรู้สึกปกโคเนาะตัตตะปันตะกะนาแกไอ้อิสินที่ส่วนกูสุไปเนี่ยยายะน่ะส่วนกริยาไปเนาะ กตินมัยโกอายุติอยู่เลยปกติก็ตัวกั่นโกกั่นกั่นไอ้สวนจอกเอาอยู่ตัวเนี่ยแต่เมงก็เนี่ยคักๆอะตะหมดที่ป้ายอ่ะนี่แค่แต่สาระปกติเลยคุณเนี่ยเซ็นซ่าเลยกติในเมยส่วนน่ะไต่หมดอ่ะไต่ไอ้ตัวเนี่ย 500 เลยไต่หมดอยู่ไม่เนี่ย
dhamma ke yau mae nia ko nyin lai de lo yin na pisau pan da lo lo ya ba no lo ya so so me kun cha lo gati me ya ko nia ko ya nia so so ko yau ba no yau ba ko tha ba khu le si te lai de te lai de ko ku do kan cha ko le pi yau mae so tan yau ba tan yau ba ta tu ye sai ka tu a u zin lo tha ba lo sai de ညီမနိုင်ငံစဉ်းစားလိုက်တယ်တိတ်မွေးညီမနိုင်ငံတိတ်စိတ်နဲ့အမေရိကန်စဉ်းစားလိုက်တယ်အမေရိကန်ဘူဝေးသွားအပေါ်ဝေးအပေါ်ဝေးကတော့အများကြီးကွာတယ်သို့တော့အချိန်ကာလကွာလားမကွာဘူးစိတ်ရဆွမ်းအောင်အဲ့လိုပဲကွာတည်တယ်အဲ့တော့ကွာနက်ပြီဆိုလို့ရှိရင်ခါတင်ရအောင်ဒါဆိုလို့ရှိရင်ဘယ်လိုမှပြောလို့ရတာပေါ့မရောက်ဖို့လို့ပြောလို့မရအောင်ကန်ချောက်ချောက်တော့နော်ကန်ချောက်ချောက် ไอ้เราเมโมเนี่ยเนาะไม่ติดเนาะมีดาเลยเนาะเออจะว่าเนี่ยหมดเลยญาติอ๋อเส้นน่ะได้ย้ายฉิแล้วเมโมฉิดีล่ะเออพอเมโมนี่เมโมนี่ไม่ได้ถ่ายเนาะไอ้เราอุเซนดีวุฒุติมาดิปี้เนี่ยเทนเนาะอะเป็ดน่ะเนี่ยตั้วไล่เนาะปี้ดิเออติชาชิ้นจ่าเราจ่าเรา အဲ့ဒီချာရှင်းပြတော့ကြတော့အတိတ်ပလေးနဲ့မှတ်ပြတော့ပုံလွယ်သွားတာပေါ့နော်အဲ့တော့ဒီလိုနောက်ပတ်ဆိုလို့ရှင်အာရမဏတင်ကနေ့ချင်းရှင်းမယ်ဘုဒ္ဓတင်ကဝိသဆင်းမယ်နော်ဒီချက်ရှင်းမယ်နောက်တစ်ခုကဒွါရတင်ကကိုလည်းသိချင်ပြန်လည်လာပြီတော့နော်အဲ့တော့အားလုံးချိန်ဆက်နေပြီဟောဒီကိန်းပိုင်းကိုနားလေရင်ကိုယ်ဒုတိယပိုင်းကိုသွားထောက်ဖို့ပြည်တယ်နော်ဒါပေမဲ့မှတ်ခဲ့ပေါ့အဲ့တော့
ဉာဏ်ချင်းနေအမှတ်တရားရဖို့တော့လွယ်ရောက်ဘူးအဲအဲ့လိုလေ့ကျပါရလွယ်လို့လေဟောပေါ့ဖြေဖြေလိုက်ပါနောက်ပတ်ဆိုင်ဒုတိယကျင့်ချက်ပြီးမယ်ဖြေဖြေလိုက်အဲ့ရမရလားဘာလို့မဖြေလဲနော်ဇာတဝါကိုဖြေလိုက်ဒီဝိရုဒ္ဓင်္ဂါကိုထားခဲ့နော်အခုစဉ်းစားနေတယ်အပတ်တိုင်းဆောင်မဖြေခိုင်းဘူးဒါမှလည်းစားလို့ဖြစ်မှာနော်ဒါမှလည်းစားလို့ဖြစ်မှာအဲ့မင်းကဒီတန်းကအဲဟိုတနိုင်ငံလုံးတိုင်းတာပေါ့လေအဲ့တော့အစစ်ပေါ့ပေါ့ဆိုတာကြတော့ဒီထဲမှာအများကြီးဖြစ်နေပါတယ်ဆို။ဟုတ်ပြီ။မေကုန်းရှင်ဦးလေးတို့အာမတိန်ကင်းပြီးခဲ့တဲ့အပတ်တွေကဖြီးခဲ့တဲ့ဆောင်းဝက新年的ပုံပေါ်ရတော့ဒါကိုခေါ်ကြเนาะဆက်ပြီးခေါ်ကြဒါပါပဲအဲပမာဇုံတို့ဒီဘက်ကတော့ထူးခြားပါတယ်အတိတ်တွေအစင်တွေဝင်လာတယ်เนาะအဲဓမ္မကြီးဒေါ်မီမီအောင်ဖြစ်ဆိုတာရမ်းတည်တတ်ပါတယ်အဲ့တော့ပြီးခဲ့တဲ့အဘက်ကဒုတိယဟုတ်ဒီဘက်ကတော့ဒီเนาะတတိယเนาะအဲ့တော့လုံရင်တို့ရှင်းအဲ့တော့မိန်းကောင်ကဒါဆိုရင်ဒါပဲဖြစ်တချို့ကမဟုတ်ဘူးသူကမရမှဆိုးလို့တော့မိကုန်းဆက်တဲ့ပုံကြီးကနားမလည်တော့မလားဟောသူအများကြီးရောအဲ့တော့စိတ်ညစ်သွားတယ်အဲ့တော့ဆောင်းဆက်တဲ့ပုံကစိတ်ညစ်သွားတယ်အဲ့တော့မိကုန်းကဒါဆိုရင်ဒါပဲဖြစ်ရမယ်နော်တင်ချာမြဖော်ပြခဲ့ပါဆိုတင်ချာလေးဖော်ပြနော်ဒီလက်ဆက်မလို့အဲ့တော့ဒီကမိုင်းတို့မပြအောင်အဲ့အချက်လေးနဲ့တော့ပြည့်စုံတယ်ဒါဆိုရင်ဒါပဲအဲ့တော့မှတ်ပြရတယ်ကကိုကကြော်ဖြေလို့ရှိရင်ကိုကလိုအပ်ပဲနဲ့အများကြီးဖြေလို့ရှိရင်လည်းမှတ်ရောတယ်နော်အမှတ်ရောတယ်အခုစင်းတော့ရှော့ပေးပါတယ်နော်အဲ့တော့ပြည်တာများတယ်သို့တော့ဆောင်းဝဲမှာကြတော့မှတ်ရတယ်နော်အဲ့တော့ကိုယ်ကကိုမှတ်ကိုယ်ကကိုမှတ်အဲ့တော့စူရောနော်စူပေးတဲ့အခါမှာအစင်းဒီမှာအဘိဓမ္မာမြတ်တိသလားတဲ့ဒါအရင်ဆောင်းလေးညွှန်းညင်လို့
ဘာတို့ဆရာတော်ရေးခဲ့တဲ့စာအုပ်လေးပေါ့နော်အဲ့တော့အရင်သဘောကျတာပေါ့အဲ့တော့လူတွေလည်းအဲ့လိုရတယ်နားလည်တယ်အဲ့တော့ဥစဉ်ကအပြည့်မှာတင်ပြီဆိုတော့ဒီစာအုပ်ကိုအဲ့တော့ပြညာတော်ကတ်တာအဲ့တော့သူတွေ့တော့သူကစေတသိက်တွေအကြောင်းနော်စိတ်ရဲ့တဘာဝပေါ့ဒီစာအုပ်လေးတွေဖတ်နှစ်ပြည့်ရှိတယ်နော်အဲ့တော့အစင်းရတဲ့ပုံစံတွေကတော့ဝေချာပေါ့အဲ့တော့ဒီစာအုပ်လေးเนาะညွှန်ကျင်တယ်အပိဓမ္မာမြတ်တေသနာနှစ်ပဲရှိတယ်เนาะအပိလို့စုပြည့်တဲ့ထပ်ပြောပါမယ်မိုက第二个这个嘛一叫 QQA 完了吧嘞喏就没得那么你来家了这个嘛一爸爸妈妈哎你吃掉了吗这个嘛我吃了不会啦吃过了你老松多个那么吃老松多个哦然后送路前他这个蚂蚁哇天哪地方起来好了一个人不能然后送进来我们他送了我这五年之前的都可以去年管理他送了妈妈ဆိုရင်နာမည်ရောတာနော်နာမည်ဆိုတော့90လောက်93 68ဟမ်နာမည်ပဲရော90မှာ3ပေါ့အဲ့တော့ဘာလို့ဒီဓမ္မကြီးဒီကြားတယ်ဟောတော့ဓမ္မကြီးရဆောင်းဝဲလက်ပုံမှန်ချေတယ်အဲ့တော့90ကျော်ဆိုတော့လဲတော့မဟုတ်နော်လဲတော့မဟုတ်အဲ့တော့ဒါတော့စချတယ်နော်ဒီပါ့။ဒါဆိုရင်ဒုတိယနောက်တရားဆက်လိုက်ကြောမမီခင်ကြာ။ဒီတော့တဲ့ပြန်ရပြီ။ဘူးရပြီ။တရားပြန်။ဒီတော့ရပြီ။ဒီမှာ။ရပါစီ။တတိယကကိုဝင်းထွန်းကိုရချောင်းနဲ့ခေကုန်းကြောက်ဒီဆောင်ရပြီလားရပါဘာဒီဆောင်ဘာလို့ဆောင်ရပြီအဲ့တော့စောင့်ဖြစ်တဲ့ပုံကိုယ်ကြီးကျေးဇူးတင်ပါတယ်။စောင့်ဖွဲ့လည်းနေလာပြီเนาะနေလာပြီဆိုတော့ဥစဉ်တင်တဲ့အချိန်ကြီးညိုင်းရပါလေ။ဒီအော်ဘော်တော်လုံးဝတည်စားတယ်။အဲ့တော့အမှတ်ဘလောက်ပဲချင်းနေနေချေရအောင်เนาะ။ဒီရောအဲ့တော့ဒီနေ့မိဘနေပြလိုက်တယ်။နောက်ဘက်ကိုဇက်တော့ဖြေခဲ့เนาะ။ဒီနေ့တင်လိုက်တဲ့ဝတ္ထုတင်ကလည်းနေပါလိမ့်မယ်။အဲ့ထားခဲ့เนาะထားခဲ့။အဲ့တော့အပတ်တိုင်းဒီလိုဖြေခိုင်းတယ်။ဒါဆောင်းမဖြေတော့ကြတော့စာလုံးဖြစ်တာပေါ့နော်စာလုံးဖြစ်တယ်။ခဲအားဆိုဒီလိုသိအောင်
对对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